အလုံးမဲ့မင်္ဂလာပါရှင်။ဖာမီကိုစတိုရီရဲ့နေပြီးတော့ကြိုဆိုပါရစေ။ဒီနေ့မယူချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကဤသားထားတဲ့ပရာလောကသို့တကြောပြန်ဆက်ဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။မွန်လမြိုင်ကျုံးမြို့ဟာမြန်မာနိုင်ငံအောက်ပိုင်းအေရဝတီတိုင်းဒေသကြီးမှာပါဝင်တဲ့မွန်လမြိုင်ကျုံးမြို့ကိုဒေသအရက်အခေါ်မှာမော်ကျုံးဖြစ်တယ်။မွန်လမြိုင်ကျုံးမြို့ဟာအေရဝတီမြင့်ရဲ့မြကွဲတစ်ခုဖြစ်တဲ့ရာစုတိုင်းမြင့်နဲ့တုံးလဲကျောင်းလို့ဆောင်ရာကျုံးငယ်တစ်ခုပေါ်မှာတည်ရှိရယ်မွန်လမြိုင်ကျုံးလုံခေါ်လာရတဲ့အကြောင်းရင်းမှာမြို့ရဲ့အရှိတ်ဘက်မှာရှေးအခါမွန်လမြိုင်ပန်းတွေထူထပ်စွာပေါရောက်ပြီးတော့ရေပက်လက်ဝိုင်းနဲ့ကျုံးငယ်ဖြစ်တာအစွဲပြူပြီးတော့ခုတ်တွင်ခဲ့တာဖြစ်တယ်။မွန်လမြိုင်ကျုံးမြို့ဟာအေရဝတီမြို့မှကျုံးပေါ်မှာတည်ရှိတဲ့အလျောက်စံစဘာများစွာထွက်တယ်။စံစဘာအထွက်များတဲ့မြို့နယ်ဖြစ်တာကြောင့်စံစက်များစွာထွက်တယ်။ရေပက်လက်ဝန်းရံနေတဲ့မြို့ဖြစ်တာကြောင့်ငှားနဲ့ပစုံများစွာထွက်တယ်။ထင်းလုံငယ်မှာကျေမွန်လမြိုင်ကျုံးမြို့ဟာဗြိတိရှားတို့မြန်မာနိုင်ငံအောက်ပိုင်းသိမ့်ပိုက်ပြီးတဲ့ကာလခရစ်1880ပြည့်နှစ်မှာထွန်းပေါ်လာတဲ့မြို့ဖြစ်တယ်။ထိုကာလမတိုင်မီကတင်္ဂါရွာလေးများပဲဖြစ်ပြီးတော့သစကန်၊ကျိန်စကန်ဆိုပြီးတော့ခေါ်ဝေါ်ခဲ့ကြတယ်။အကြောင်းမှာတင်္ဂါတဲ့တွေ၊တင်တွေနဲ့ကျိန်တွေခုတ်ထွင်သူတွေပဲနေထိုင်ခဲ့တာကြောင့်ဖြစ်တယ်။ထိုစဉ်ကတက်တော့ထူထပ်တာကြောင့်တောနဲ့တွေမှာကြားတွေခိုးအောင်နေတတ်တယ်။တနေ့အဖောင်းအိုတယောက်ကိုကြားချီသွားတယ်ဒါကြောင့်တခြားသူတို့တောင်းတဲ့နေရာမှာမနေရတာကြောင့်တတိဥဆော့ကရကမကထပြုပြီးတော့ရွာရဲ့အနောက်ဘက်ကိုပြောင်းရွှေ့ခဲ့ကြတယ်။ခရစ်1895မှာပထမဦးဆုံးဇေယုံအဆောက်တဲ့တောရီကိုခုတ်ထွင်ရှင်းလင်းလိုက်တဲ့အခါမှာလေကွင်းတွေဖြစ်ပေါ်လာတယ်။လေယာဆိုင်ပြိုရေးဖြစ်ထွန်းအောင်မြင်လာပြီးတော့လူနေများလာတယ်။မော်လမြိုင်ကျုံးမြို့ဟာ1899မှာမြို့ဖြစ်လာတယ်။1933ခုနှစ်မှာမြို့မှကြောင်ဆောက်တဲ့အခုအစိုးရအထက်တန်းကြောင်ဖြစ်လာတယ်။မွန်လမြိုင်ကျုံးမြို့ဟာထိုစဉ်ကတွားလန်းလာတဲ့အတွက်ရေချောင်းတသက်ကိုပဲအောက်ကိုရတယ်။မွန်လမြိုင်ကျုံးမြို့ဟာရှင်ကုံမြောင်းမြညောင်တော်လှိုင်းပုံးမြို့တွေနဲ့ပြည်ရင်းရေချောင်းတဲ့ယူပို့ဆောင်ရေးတင်မော်တွေနဲ့ပုဂ္ဂလိကပိုင်တင်မော်တွေခုံမောင်းတွားလာလျက်ရှိတယ်။နှီမောင်ကမိဘတွေဖြစ်တဲ့ဦးရှင်ဒေါ်ကျင်ရွှေတို့နဲ့အတူမွန်လမြိုင်ကျုံးမြို့မှာနေထိုင်တယ်။စီးပွားရေးကောင်းမွန်အယောင်ဝယ်စီကားတဲ့အမျိုးဖြစ်တာကြောင့်မွန်လမြိုင်ကျုံးမြို့မှာခေတ်ပညာတတ်ပေါများတယ်။အထူးသဖြင့်စာဖတ်တဲ့လူတွေများတယ်။ဘာသာတရားအထူးကန့်ရှင်းကြတယ်။ဥပုံနေတွေမှာចောင်းကန်ဖះရီမှာទីလာសោតទីទូរីဖះភូទូរី ਨੇ စီကားလာတယ်။តောင်းរិនតាဖះအထင်ရှားပြီးတော့လူတည်များတယ်။នីမောင်ကဇာတိရမြေဖြစ်တယ်လို့မော်လမြိုင်ကျုံးမြို့မှာမူလာတဲ့ဆင်းရအခြေခံပညာအထက်တန်းအထိចောင်းနေခဲ့တယ်။အစိုးရအထက်တန်းចောင်းမှာတာမကမူလာတဲ့ចောင်းတွေရှိဆရာဆရာမတွေအားလုံးအသင်အပြကောင်းကြတယ်။កាយညာနာဇာရိတာ ਨੇ ရတာတမွေးပတ်စုံပညာရေးကိုတင် जा လေးကျင့်ပေးရဲ့ဆရာဆရာမတွေရဲ့ကျေးဇူးကြောင့်မိမောင်တို့ပညာအခြေခံကောင်းခဲ့မြမဒလိထုံတန်းတွေယဉ်ကျေးမှုစာရိတ္တာနဲ့ပြည်သူနီတိဘာသာရေးအခြေခံတွေကိုဘာသာရေးတင်ပြတဲ့ဆရာဆရာမတွေကစာတင်ချိန်မှာသင်ခန်းစာနဲ့ဆက်နွယ်ပြောဆိုဆုံးမပြီးတော့အသိပညာပေးကြတယ်ငယ်တဲ့မိမောင်တို့ဆယ်ကျော်သက်အရွယ်မှာဗုဒ္ဓရဲ့တရားတော်စကားတော်တွန်းကွန်ရှင်းလင်းတင်ပြပေးခဲ့တဲ့ဆရာရဲ့ကျေးဇူးဟာကြီးမားလာတယ်မကောင်းမှုမှန်သမျှကိုရှောင်ချင်ပါကောင်းမှုမှန်သမျှကိုဆောင်ရွက်ပါမိမိရဲ့စိတ်ကိုဖြူစင်အောင်ထားပါငယ်စဉ်ကလေးဘဝမှာစူးစဲမြဲမှတ်မိနေရဤသုံးချက်ကိုနှီးမောင်းတသက်လိုက်နာခဲ့ပြင်စမာရန်ရောက်တဲ့နေ့မှာအခြေခံပညာအထက်တန်းကြောင့်မွန်လမြိုင်ကျုံးမှာတင်ယူခဲ့တယ်ထို့ကြောင့်မှနှီးမောင်းရဲ့အခင်ဆုံးတငယ်ချင်း၄ယောက်ရှိတယ်ထိုတငယ်ချင်းတွေဟာတရက်ကွက်တဲ့အတူနေပြီးတော့စတုဒ္ဓဒန်တီမူလာတဲ့ကျောင်းမှာနှီးမောင်းတဲ့တခန်းနဲ့အတူတက်ခဲ့တဲ့ငယ်တငယ်ချင်းအရင်အခြားရေးဖြစ်တယ်စံဝင်းနဲ့တန်ကဲတို့ဟာတလန်းနဲ့အတူနေသူတွေဖြစ်တယ်လို့မကန်လာနဲ့မရင်မြင်တို့ဟာတလန်းနဲ့အတူနေသူတွေဖြစ်ကြတယ်။နီမောင်နဲ့သူတို့လေးယောက်ကအကြောက်သားကြောင်းပြန်အဖော်တွေဖြစ်တယ်။စာတင်ကန်တခန်းထဲမှာပညာသင်ယူကြရတယ်။အထူးသဖြင့်စံဝင်းနဲ့တန်ကဲတို့ဟာနီမောင်နဲ့ဘောလုံးကစားပေါ်တွေဖြစ်လို့ပို့ပြီးတော့ခင်မင်ကြတယ်။နီမောင်ကြောင်းပည့်ရမှာအင်္ဂလိပ်စာလုံးပေါင်းတွေကြက်အောင်နော်။နင်ကပန်းလို့အတိတ်ပဲရတယ်။ဖလာဝါကိုအမှန်အောင်မပေါင်းနိုင်သေးဘူး။တော့ကြနေမနေ့ပိုင်းအင်္ဂလိပ်စာသင်ချိန်မှာဆရာမမေးရဲ့ flower ကိုမှန်အောင်မပေါင်းနိုင်လို့အရေးခင်ရတဲ့နီမောင်ကိုမင်းရင်မြင်ရညနေကျောင်းအပြင်မှာစာချက်ဖို့မှာတာဖြစ်တယ်။နီမောင်ကပန်းတော်သားစလုံးမပေါင်းတတ်တာငါးဆိုတဲ့ fish ကိုတော့မှန်အောင်ပေါင်းတတ်တယ်ဟဲ့။ तू ကငါးမျှတဲ့သူတွေနောက်ကိုဖော်လိုက်နေကြမလား။မကန်လာတဲ့စကားကြောင့်စံဝင်းနဲ့တန်ကဲတို့ကသဘောကျစွာယူလိုက်ကြတယ်။ဟုတ်တယ်။ဟိုအဲ့ဒါအမှန်ပဲ။နော်ပြီးခဲ့တဲ့စနေနေ့ကအတန်ကဲငါးမြတိတာဒီကောင်ကငါးမြတာကျွန့်ချင်တယ်ဟာအိန်းနေကငါတို့ငါရဲ့ဟင်နဲ့ထမင်းစားတာကောင်းလိုက်တာဟာမကောင်းမှုရှောင်ပါလို့ဆရာမထားရလေငါတို့မြတ်စွာဘုရားသူများအသက်ကိုမတက်ရဘူးလို့ဟောခဲ့တာမလားနင်တို့မကောင်းမှုတော့ရင်ကောင်းကျိုးရမှာပေါ့တကယ်များတဲ့သူရောအဖော်လိုက်တဲ့သူတွေရောတူတူပဲချီးမွမ်းတဲ့သူစိတ်တူတဲ့သူတွေရောအကုသို့အကျိုးပေးတာတူတယ်နော်
你们慢慢的我都没把你的声音很少你来没回来了。哎呦我不告诉你们地平没照片我们要来很少要来不谁要地照你变不变呢但是我也很好的哎呀我变不变吧没把我留着留不住呀我们要不要动着我的路我也记得孤独的呗我也特别打拼了没你们能听见我说吗没人呀路基督马路没人的地平的对没人也不怕你没把你呀我来人家下下马里去咋的大家没人呀下马路不谁要他的呢你们能听见你们没人谁要路的对你们要听见没看啦有没啦呗比如你们在先去了的谁说面呢多大选几段没看啦都不告诉你们呢自家表演出出一一表白，没敢来，先对着路没表呢。还望你等下子女们，你有看没得？阿姑妈，阿爹帮我等下子女呀，你有耍的路听着没？三位啊，总在的，一直搞好表着的。我没耍路没皮布，我没把人生意的，路的路家培养一天嘛拜堂没有，阿没让我要拿，我得买得米数表，路也好宁静着啦，我看我们看着不黑。地波妈妈干了水带干了孤独名家路婆年纪也还没有呢今年的片有得没有我那就读西亚马路呢我没办法呀我把皮路没干了水呢没背他来说你都没得进去了没干了西亚马路没路边没飘呗是个人长飘呢都是也得为了得名流干了水进路背他来片呢你妈妈听见这边好的你妈阿妈阿妈没被忙熬过完事呀阿妈阿妈带水比个人不忙嘛我被他撇开没停呢阿妈受怕呢阿刚也急急别别不是包括对对的阿妈阿妈阿妈过看哪有累没有撒到你爱阿妈阿妈照着不理阿妈阿妈也被他有的哪有没能爱用这道阿妈陪阿妈送到个的本以在那心里来不做不要陪阿妈去哭你看你们天马对呀被打油对场面打不必要阿妈为了被打呀打入口来的你阿妈呀傻傻真的被打油送了送没有差不追了阿妈追怕的被打高油变马的给你们对呀谁没有傻碰追呀不一路追了傻到那被打呀傻娃打油了打入口来呀路傻比多的天呢那到阿妈有那拉你不要是一路困到那的阿妈阿妈妈打哩阿妈天马被打表了阿妈谁天马地你呀都都表演了阿妈阿里被打打哪比哦拉进拉包路困不来的那到阿妈公园去来没来哦阿妈哩阿妈干拉路口人阿婆没办法打你地下被拉等个子我用的米给啊孤独一路比哦你有路比要靠有的地方嘛你干拉谁进路谁的哪边呢没干拉谁的没必要呢没干拉谁的没来啊搞不明白了也记得那不完嘛你被打变没皮肤呗。后天等你进入的比个无缝内容啊没有无章下的后来的压嘛如果我说压给的如果我要到孤独高木人民压路压没阿拉嘛被离帮我们要马路把的没有地步啊不要变啊。没有过人路出来说哎呀找你有不地马王你吗没有人被离帮我不要吧。你妈妈离人皮皮的女儿的那喇嘛有无招嘛过人问的你妈妈把一碰一天都能长皮了你妈真累了过人不妈妈你给的长人下来呢把一碰一话一天等了皮皮哦皮皮会比我真皮皮有钱不提事情呢不知道把他一起跟他得钱哦来哪上面呀的但是你妈妈等你进入人嘛不知道把他一起跟长人有比我难受问题的阿伯离帮说啊你也得了一些被打呢读了给水里没有标啊阿杜勒给我阿妹你啊你也算阿弟的陪阿桑在马学不及高月嘛明不的。但给阿阿桑们看我一票的他们也那么高了呗。阿德瑞森说了不必要的给回照谁诺阿明少要供你我挂。阿里陪陪妹妹都能演过德瑞森有要不的阿里嘛咱前提要一面这个了哦哦没人嘛阿明供你得到啊你得到啊你得到啊送戏的。没人面是高阿龙拿汤比我嘛等个要问别人给都是在找比我啊表表没没干啦你把张地震的嘞啊地震啊被打也找没你忙你地都老表表了哎被打找了你那位地被打离没有事不打妈的没有啊都打妈被杀草杀比我但是呢被打主地啊的没有啊杀他们的路行的路边边的杀狼人看杀人被打这地下年龄专利了不让你也被打所以他还是说说表表的读了给路口的被打没有不你也得是被打读了给什么高呢
ငါတို့လူဖြစ်ရတာကြိုက်တယ်။မင်းရင်မြတ်ပြပြစစနေရထားတယ်။ဟဲ့ပြန်တော့မလို့လား။ငါပြောမဲ့တိရစ္ဆာန်အကြောင်းနားထောင်လေ။တန်ခဲရဲ့စကားကြောင့်အားလုံးပြန်ထိုင်ကြတယ်။ကဲပြောပါအောင်။ငါအမေအိမ်မှာမွေးခဲ့ဘူးတဲ့ခွေးနဲ့ကလေးတစ်ကောင်ကတိတ်ပြီးတော့လိမ်မာတာ။အိမ်ရှင်ကိုတိတ်တက်တယ်။အိမ်ကိုလည်းစောက်ရှောက်တယ်။အဲ့ဒီခွေးကလိမ်မာတော့အိမ်ကိုဆုံးကကြွားတဲ့ဖုံရောမဟောင်းမကိုက်ဘူး။ငါတို့မိဘတွေဖျားရှုပ်ခိုးပြီးတော့ကျေးစီထွင်တေချာနားထောင်နေတာ။ပြီးတော့ဦးထက်တယ်။ငါမိဘတွေကသူ့တိတ်ချစ်ကြတာ။ဒါပေမဲ့ကန်ဆိုးတော့တင်းငုတ်ကြီးစူးမိရထင်ရရပြီးတော့အဲ့ခွေတေးမလို့ဖြစ်တယ်တဲ့အမေကပြောပြတာနောက်တော့အဲ့ခွေတေးသွားတယ်အဖေတို့ကကောင်းကောင်းမွန်မွန်မြေမြုပ်လိုက်ကြတယ်အမေကဖုံးကြီးကိုဆွန်းလောင်းပြီးတော့အဲ့ခွေကိုအမိခေါ်ပြီးအမြောက်ဝေးတယ်ဖះရှုကိုတိုင်းလည်းစေးစီထုပြီးတော့အမြောက်ဝေးတယ်တညအမေကအိမ်မဆမ်းမတ်တယ်အိမ်မထဲမှာအိမ်ကတေးသွားတဲ့ခွေလေးကအိမ်ရှိမှာပြန်ရောက်နေရတဲ့အမေလည်းဝမ်းသာအရာနဲ့ခွေကိုအိမ်ထဲလာဖို့ခေါ်ပြီးတော့ခြံတကောင်ဖွင့်ပေးလိုက်တယ်ဒါဆိုမင်းအမေကခွေးတကောင်အစားရတာပေါ့အဲ့လိုအိမ်မက်မက်ပြီးရင်တော့အမိမကိုဝင်ရှိလာတာမွေးလာတော့အသားမဲမဲနဲ့တားယောက်ကြလေးရတယ်မွေးကလေးကတန်တန်ဆွတ်ဆွတ်နဲ့မို့တန်ခဲလိုနေမဲပြေးလိုက်ကြတယ်အမေကခွေးတကောင်အစားတားတယောက်ရတာကွာဒါဆိုအဲ့ဒီသားလေးကမင်းပေါ့ဟုတ်တယ်တိုက်ဆိုင်တာအမေတို့မှရှိခဲ့ခွေးနဲ့ကလေးရဲ့နာမည်ကတန်ခဲလို့ခေါ်ပါတယ်တေရဲ့ခွေးလေးပေါ့ဟာဘလူးဘော့ဆိုတာရခဲ့တယ်လို့ပြောအောင်နေနီမမကန်လာနီမအောင်တတိပီးတယ်။တန်ခဲရဲ့အဖြစ်ကသရိစံဘွားမှာအာယုံကောင်းလို့ရခဲ့တဲ့လူဘွားကိုကုသထူပြီးရလာတာပေါ့။တို့ရဲ့ဆရာတော်ကြီးမှာတော့ပြန်ပြောပြမယ်။တရဏဂုံသုံးပါအမြဲအာယုံပြုပြီးတော့ယုံကြည်ထားရမယ်တဲ့။ဒါဆိုနမောတတဘဂဝတော်အရဟတော်တမ္မာတမုဒ္ဒါလို့အမြဲယွနေရောရလာ။အဲ့တော့မြတ်စွာဘုရားကိုရှုခိုးတာဆိုရမှာပါ။လာမယ့်ဥပုံရမှာငါဖုံးကြီးကြောက်သွားရင်မင်းတို့လိုက်ခဲကြ။ဆရာတော်ရဲ့တရားကိုနားကြရမှာပေါ့ပြောတဲ့အတိုင်းပဲညီမဥပုပ်ရက်မှာတငယ်ချင်းတွေကိုဖုံးကြီးကြောင်ခေါ်ပါတယ်ညီမတို့တငယ်ချင်းတွေရဲ့ဘဝကိုစီကမိမိတို့အစီအစဉ်နဲ့ခီးဆက်ရပြီဖြစ်တယ်ညီမကမော်လမြိုင်ကျိုးမှာမနေတော့ဘူးတက္ကသိုလ်အောင်စင်းထွက်တဲ့အခါမှာညီမစန်းဝင်းနဲ့မင်းရင်မြင်တော့အောင်မြင်တယ်တန်ကဲနဲ့မကန်လာတို့ကြရှုံတယ်ညီမကတက္ကသိုလ်နေကျောင်းသားအဖြစ်မတက်ဖြစ်တက္ကသိုလ်စာပေးစာယူဖို့တက်တယ်တကယ်တော့ဝင်နေဖြည့်ပြီးချင်းကစပြီးတော့မိမောင်ကစီးပွားရေးအခက်ခဲကြောင်စောင်းအငါးဆိုင်ဖွင့်နေစာပယ်ခြင်းနဲ့စာရေးခြင်းတွေကိုလည်းစောင်းရက်တယ်စီးပွားရေးလုပ်ငန်းကြောင်ဘူကလေးမျိုးပြောင်းရွှေ့ခဲ့တယ်မိမောင်ကစာကြည့်လိုက်ကစာအုပ်တွေကိုငှားပြီးတော့ဖတ်တဲ့အပြင်မိမိရဲ့စောင်းအငါးဆိုင်မှာဝယ်ယူတင်တဲ့စာအုပ်တွေပါအကုန်ဖတ်တယ်ကြပြားရီရတစာပေတူတာစာပေဘာသာပြန်တွေစွန်စောင်းကန်တွေအစားဘာသာရေးစာအုပ်တွေစုံလင်အောင်ဖတ်တယ်ပုဂလေးမျိုးရောက်တဲ့အခါမှာပုဂလေးမျိုးတမိုင်ကိုလိလာရတယ်။အကြောင်းကတော့ပုဂလေးမျိုးကနှီးမောင်အခြေချနေထိုင်မယ်လို့ဆုံးဖြတ်ထားပြီးတော့စာရေးဖို့အချက်လက်ရဖို့လိုတာအကြောင်းဖြစ်တယ်။ပုဂလေးမျိုးကအောက်မြန်မာနိုင်ငံ AOD တိုင်းအတွင်းမှာတည်ရှိလေ။ဂုံညင်းတဲ့မြင်းနဲ့စိုက်ပိမြစ်တို့ပေါင်းစုံရအရက်မှာဂုံညင်းတဲ့မြင်းရဲ့မြစ်ကွေ့လဝဲဘက်ကမ်းပေါ်မှာမြို့တည်ထားတယ်။မြစ်ကွေ့ပေါ်မှာတည်ထားတဲ့မြို့ဖြစ်လို့မြင်းကိုမြို့ရဲ့နှစ်ဖက်မျက်နှာစာပြုထားတယ်။ပုဂလေးမျိုးကပင်လယ40တောင်မိုင်ကွာဝေးတယ်။လူကြီးများပြီးတော့အယောင်ဝယ်စီကားတယ်ပုဂလေးမျိုးနယ်ရဲ့အကျယ်ဝန်းက1800စတုရဲ့မိုင်ဖြစ်တယ်မျိုးနယ်အတွင်ပူအိုက်ဆူဆူတဲ့ရာသီရှိလို့မိုးရာသီမှာမိုးများတယ်ပုဂလေးမျိုးလို့ခေါ်တွင်ရတဲ့အကြောင်းအရာကိုပြောပြပါအောင်ဗာကြီးဖြူဘူဒ္ဓရာဆောင်လင်းမျိုးရွှေမီနောင်မျိုးဖြစ်တဲ့ဦးဖြိုးသာကမိမောင်နဲ့အိမ်နီးချင်းဖြစ်တယ်ဟိုးလွန်ခဲ့နှစ်ပေါင်းများစွာဒီမျိုးဖြစ်လာမယ့်နေရာမှာကနဆူတုံးကြီးရှိတယ်တုံးထုလွန်းလို့စင်နေကြအောင်ပြီးတော့တောတရိစံတွေအစုံရှိတာအင်္ဂလိပ်ကဗျာအမဲလိုက်မှုစုတူဟာနှစ်ချောင်းဆိုတဲ့ချောင်းဝါမှာဘူတဲလေးဆောက်ပြီးတော့နေတာသူကဘူတဲမှာအကြိုင်းနေပြီးတော့အမဲလိုက်နေရလားဗာကြီးပြုဟုတ်တယ်နေမောင်နောက်တော့အမဲလိုက်တဲ့အင်္ဂလိပ်ကဗျာမှုစုလေးရောက်လာအောင်ထပ်ပြီးတော့ရောက်လာတော့ဘူတဲစုလေးဖြစ်လာတာပေါ့အဲ့ဒီအချိန်ကနေချက်ဗြိတိရှ်လက်အောက်ကျနေရဲ့ကိုလိုနီခေတ်ပေါ့နော်မင်းနေကွယ်နေချက်တွေမြန်မာတနိုင်ငံလုံးတင်းပြီးအချိန်ပေါ့ကွာအိမ်ကဒူဂျီလက်ကလူတွေကအင်္ဂလိပ်ကိုဘူလို့ခေါ်တာ哦ဒါကြောင့်အဲ့ဒီဘူတဲစုကိုဘူကလေးစုလို့အရက်ခေါ်ခေါ်ခဲ့ကြတာပေါ့နောက်တော့ဘလိုနီးနဲ့မျိုးဖြစ်လာလဲဘာကြီးပြောအနေနဲ့ရဲရဲကငါးဖက်မှုလာတဲ့ငါးဖက်လေတွေထင်းတွေတစ်တွေခုတ်ဖို့လာတဲ့လှေသမန်တွေကအဲ့ဒီဘူကလေးစုမှာရက်နာကြတယ်နောက်တော့တစ်ဖြည်းဖြည်းခြေချနေတိုင်းတွေရှိလာတယ်ပထမတော့ဘူကလေးရွာလို့ခေါ်လာတယ်နောက်မျိုးအစ်စ်မိလာတာမို့ဘူကလေးမျိုးလို့ခေါ်ကြတယ်အခုတော့ဘူကလေးမျိုးဆိုတာပါကုန်းနဲ့ဘူရဲပေါ့ကွာကျွန်တော်မြမပြည်မြေပေါ်မှာကြည့်တော့ဘူကလေးမျိုးကမြဝကျုံမော်ဒေတာဖြစ်တဲ့အတွက်မြေနဲ့မြေပြန့်တွေများပြီးမြစ်တွေချောင်းတွေပေါ်တယ်နော်ဘာကြီးပြော
mi mi bong ne ma tu de dai man ne kong nyin ne myin ne chai pi myin paung song min taung bak ku set si la raw pu kle myin lo kho de di myet ji ya bingla pin le hore o si wen ne ni ma ho di myet chaw atai lai twa yin bingla pin le ho yauk ma bo a yauk nai ne di myet ji ya yin ngan bai u shin yin ne set set mu shi ye chun nyu yi mai ma la chun set chun sa de sain so da ya de chun nyu yo phyat tan si sin bi ma pin le o si wen twa da kwe ho a yin chun nyu yo ba yi phyo yauk phu la lu ywe bwa rong a raw ma cha ma cha yauk da bo ba yi phyo wa thain twa ye ma a lo lo khae pu de mi twei phau de a lo ko le swae swae myan myan lo khae pu de pu ka le mi twei so a ne me ji ye ni ma we a ya wo de myo ma chun mo de da so raw san sa ba le a thwa mya ma bo san sa ba a di ka thot khon de myo phit de pu ka le myo ne ma san sat twei mya de kwe ba yi phyo pin le ya ywa ri yauk phu la yauk bu raw bo ni ma we ba yi phyo ye a myo ri ya pe le kan chi ma shi ye အေးရရွာအမရွာနဲ့ကတုံကနိရွာတွေမှာနေပြီးတော့ငပိငချောင်းနဲ့ငပြရဲစားတဲ့ပင်လထွက်ကုန်တွေလုတ်ကြတာဒါဆိုရင်ဘာကြီးပြုံးနဲ့ဦးအေးတော်တာတို့ကလုပ်ငန်းချင်းဆက်စပ်မှုရှိတာပေါ့နော်ဟုတ်တယ်ကိုတော်ရာနဲ့မရွှေခင်တို့ကိုပင်လဒေသမှာရှိတဲ့ဘာကြီးပြုံးရဲ့အမျိုးတွေနဲ့လုပ်ငန်းချိတ်ပေးထားလိုက်တာပင်လပိုင်းဒေသထွက်ကုန်တွေကိုကိုတော်ရာတို့ပွဲရုံပို့တော့အဆင်ပြေတယ်ကိုင်းတောင်နဲ့တောင်ကတုံးကပင်လယ်ကမ်းရိုးတဲ့တဲတော်တွေမှာလိပ်ဥတွေရတော့အဲ့လိပ်ဥတွေကိုရောင်းလာပါပြီ။လိပ်ဥတွေအများကြီးရတော့ရောင်းရပါတယ်။မိမောင်ကစားရေးတင်တဲ့သူဆိုတော့ဘာကြီးဖြုတ်ပင်လယ်ပန်းကိုဆင်းတဲ့အခါမှာအလေလိုက်ခဲ့ပေါ့။ဟုတ်ကဲ့အခုရမှာစောင်းငါရာများလို့မြတ်တင်းကျူရဲ့အိမ်ရောလည်းမရောဖြစ်တာကြာပြီ။အေးမြတ်တင်းကျူကအယောင်းဝယ်စိတ်ဝင်စားဘူးကွ။ဆီယမလုပ်ငန်းမှာတော့အောင်မြင်တဲ့သူတပိတွေကဆီယမလေးဆိုပြီးတအားချစ်ကြတယ်။ကျွန်တော်တို့ကမော်ကျွန်းမှာအနေကြပြီးသူတို့မိသားစုကပုဂလီမှာအနေကြတော့ခဏခဏမဆုံးပြစ်ကြအောင်ကျွန်တော်တို့ကပုဂလီကိုပြောင်းလာဖြစ်တာဥကြီးတော်တာတို့ကျေးဇူးတွေအများကြီးပါပါတယ်ဒီမျိုးမှာကိုယ်စိုးဆိုင်ဖြစ်အောင်သူတို့စီစဉ်ပေးလို့အဖေနဲ့အမေတို့စီးပွားရေးအဆင်ပြေသွားတာကိုတော်ရောင်းနဲ့မရွှေခင်တို့ကစိတ်တဘောထားဖြူစင်ဖြောက်မှတ်ကြတယ်သူတို့နဲ့မင်းကအမျိုးတော်တင်တယ်ညီမောင်ရဲ့ကိုတော်ရောင်းနဲ့မရွှေခင်တို့ကမင်းနဲ့မြတင်းကျူနှိစက်စီချင်လို့မင်းရဲ့မိဘနဲ့တာမြင်ပြီးတော့ပုဂလီမျိုးမှာအခြေချနိုင်အောင်စီစဉ်ပေးတာအဲ့တော့မင်းကယောက်ျားလေးဆိုတော့မြန်သိန်းကျုံနဲ့မြေတားများဖို့ကြိုးစားရမယ်ကွာ။ဟာဗျာဘာကြီးပြောဘလို့ပြောပြောကျွန်တော်စမပြောရသေးဘူး။ဆီယာမဟိုပဲအသေးစွမ်းအောင်ချင်းမိပြီလို့ပြောလိုက်ရင်ကျွန်တော်အထုခံရမှာပေါ့။ဘာကြီးပြောရဲ့တူမှာမြန်သိန်းကျုံစိတ်ဆက်တာကျွန်တော်သိပြီဒါပဲ။တော့မတဲ့ရီမောင်းနေရဲ့ဘာကြီးပြောနေစကားဝိုင်းသိမ့်ပြီးရနော်။ညီမောင်စောင်းအငါးဆိုင်အောင်လာတယ်။ငါစောင်းအငါလို့ရပြီလားညီမောင်။အတန်ကြားလို့ညီမောင်လှည့်ကြည့်လိုက်တော့အော်မြတင်းကျူစောစီစောက်အောင်မလို့လားကြိုက်တဲ့စောက်အုပ်တွေယူသွားလို့ရတယ်ဒီနေ့ကြောင်ပိတ်ရမှာအလုပ်ပါတာနဲ့စောက်အုပ်လာငါတာပြီးတော့နင့်ရောဒီနေ့နေ့လဲစားငါတို့အိမ်မှာလာစားဖို့ပြောခန့်လိုက်လို့နင့်ရောငါတို့အိမ်ကိုဖိတ်မှပဲကြွားလာအဲ့လိုမဟုတ်ပါဘူးမြတင်းကျူနင့်ကအလုပ်များနေဆရာမငါစောက်အုပ်ဆိုင်မှာခွာရတဲ့သူဆိုတော့မင်းရောဖြစ်တာပါဒီနေ့ငါလာခဲ့ပါမယ်ငါတို့ကဘုကလေးဆရာအသက်တင်ပါတင်းနဲ့တက်တော်ကမော်ကျုံးကမညင်မြင်နဲ့ကိုစန်းဝင်းတို့လည်းလာတက်ကြတယ်သူကလေနင့်အကြောင်းချီးမွန်ကြတယ်။ငငယ်လေးကနင်းကမတရားမလုပ်ဘူးအနိုင်မကျင့်ဘူးစိတ်ရှည်ပြီးတော့တီးခန့်တယ်။ဒါရီကချီးမွန်စရာတော့မဟုတ်ပါဘူး။ငငယ်လေးတော့ကနင်းနဲ့ငါအတူကစားရင်နင်းကအနိုင်ရကျင်တယ်။ဘာမစို့တာမကြိုက်တာမလား။အဲ့ဒါကြောင့်ငါအရှုံးပေးလိုက်တော့နင်းငိုကြိုးမရှိတော့ဘူး။ငါကနင်းမျက်ရည်ကြတာကိုမကြည့်ရဘူး။အမလီစာရေးဆရာရဲ့အပြောကလည်းကောင်းလာပြီလား။နင်းရဲ့မဂဇင်းဝတ္ထုရှည်ကိုငါဖတ်ပြီးပြီ။အဖေနဲ့အမေကိုငါပြလိုက်သေးတယ်။အေးရောဦးကြီးနဲ့တော်ကြီးတို့ကဘာပြောကြလဲ။ငါ့ကိုမစိုးဖို့ပြောတာပေါ့။ငငယ်ရလို့နင့်အပေါ်မှာငါစိုးနှွင့်နေရင်မိမောင်ကစက်ကောင်အဖြစ်ထည့်ရေးလိမ့်မယ်တဲ့။ဟုတ်လားနေမ။ငါ့ကိုစိုးတဲ့စက်ကောင်အဖြစ်ထည့်မရေးနဲ့နော်။နင်ကအခုမစိုးတော့ဘူး။ခလေးတွေချစ်တဲ့ဆရာမဖြစ်နေပြီ။နင်းတပည့်တွေကနင့်ကိုချစ်ကြမှာပေါ့မြတ်တင်ကျူရဲ့။နင်ကတိတ်ချစ်ဖို့ကောင်းတာ။ဟင်။နင်ဘာပြောလိုက်တယ်။ဆရာမကိုကျွန်တော်မေတ္တာရှိနေကြအသေးဆွဲချစ်နေမိကြကြောက်ကြောက်နဲ့ပြုတ်ပြတာပါခင်ဗျာ။နင်ကြောက်ပြီလို့ဒါပဲနော်မကြောက်ရင်မလွယ်ဘူးလွယ်ပါရဲ့မြတ်တင်ကျူငါအတီပြောနေရမော်ကျုံးကဘူကလေးကိုနင်တို့မိသားစုပြောင်းသွားတော့ကခလေးအရွယ်ဆိုမယ်ငါအရင်ဝင်နေခင်မိတာဟိုမျက်ရည်ကျနေရမဟုတ်ပါဘူးရှင်ထဲမှာအကျိတ်ပြီးတော့ဆွေးနေရတတိယနေရတွေးစင်နေရအခုခလေးအရွယ်တွေကဆွဲတဲ့အချက်ကိုငါသိရပြီမင်းရင်မြင်းနဲ့ကိုစောင်းဝင်းတို့ကငါ့ကိုပြုတ်ပြချပါတယ်ညီမောင်စကားပြောရင်ဒီနေ့မြတ်တင်ကျူဆွေးနေမယ်စေကောင်မပါပဲမပြီးဘူးတဲ့ဟုတ်လားသူတို့ကြားရတာစေကောင်မဟုတ်လို့အဲ့လိုပြောကြတာတကယ်တော့ငါရင်ထဲအသေးထဲမှာနေရစက္ကန့်နဲ့များရှိနေရပါဒီစာရေးစရာပဇွန်းနဲ့ပြောရတဲ့စကားလုံးတွေတင်းလှနေပါလား
ဒီစာအုပ်ယူသွားမယ်နော်နေခင်းနင်းစိုက်ပိတ်ပြီးတော့တို့အိမ်ရောက်လာခဲ့နော်အေးပါငါပြောရရင်နင်းစဉ်းစားပြီးတော့နင့်တဘောတာကိုပြန်ပြောငငယ်ရလို့တော့အနိုင်ကျင့်ပြီးတော့ငါ့ကိုမငင်းစင်းနဲ့နော်ညာတင်းချူကပြုံးပြီးခေါင်းညှိပြပြီးအိမ်ပြန်သွားတယ်ထိုနေ့ကနေ့လယ်စာစားဖို့အတွက်ညာတင်းချူတို့အိမ်ရောက်နေမောင်သွားတယ်ညာတင်းချူရဲ့ဖခင်ဦးတော်ရာနဲ့မိခင်တော်ရွှေခင်တို့လည်းအိမ်မှာရှိနေကြတယ်လာရင်နေမှာဦးရှိန်နဲ့ဒေါ်ကျင်ရွှေတို့နေကောင်းကြလားအလို့ကိုစီနေဆိုတော့မတွေ့ပြတာကြပြီ။ဟုတ်ကဲ့ဦးကြီးအဖေတို့နေကောင်းကြပါရဲ့။ကျွန်တော်စာအုပ်ဆိုင်တစ်ပတ်အဝေးပင်စာတွေတစ်ဖက်ဖြည့်နေရနဲ့အလို့များနေလို့မရောက်ဖြစ်တာပါ။အေးကွယ်မတွေ့ရကြလို့တည်င်းမေးခြင်းလို့နေမအောင်မလိုက်တာ။တမင်းထမင်းဘွက်ပြင်ထားပြီးနေလင်စာစားပါ။မြန်တင်းကျူရဲ့မိခင်ကဦးဆောင်ပြီးတော့ထမင်းစားကန်းတွေကိုခေါ်ဆောင်သွားတယ်။ဒေါ်တော်ရဲ့ကျေးဇူးကြောင့်ကျွန်တော်တို့စီပွားရေးအဆင်ပြေနေပါပြီခမညာ။အဖေနဲ့အမေတို့ကဒေါ်တော်တို့တတိယကြောင်မလိုက်ပါရဲ့။ဒီဟင်းတွေကမြတ်တင်းကျူရဲ့လက်ရည်လားတော်တော်အေးကွယ်တမီးကဟင်းတွေချက်တက်နေပြီမင်းတို့ထမင်းစားရင်စကားပြောကြဒေါ်ရွှေခင်ထွက်သွားတဲ့မြတ်တင်းကျူကနေမောင်ရဲ့ထမင်းပကံတွေကိုထမင်းထည့်ပေးတယ်အာမနာနဲ့နော်ဒီငငယ်ကစားတယ်လို့အာရပါရတာစားငါတို့တမျိုးစီနေရတာ15နှစ်ကျော်ပြီနော်မြတ်တင်းကျူနင်းတကယ်လူကြီးဖြစ်လာတာပဲငါနင်းလိုက်ရဒီဟင်းမျိုးတွေကိုတတ်တတ်လုံးစားခြင်းနဲ့ဘယ်နဲ့လို့ရမလဲတန်းလိုချင်အပင်ကိုပြိုးရတယ်။တမိကိုရချင်မိဘရဲ့သဘောတူမှရတယ်လို့တော့ကြားဘူးလားပဲ။ငါချက်ထားတဲ့ကြာစံဟင်းကလေးကိုတောက်ကြည့်ပါဦး။နင်းစကားအတီနော်မြတ်တင်းကျူ။ငါအဖေနဲ့အမေကိုခေါ်ပြီးတော့ဦးကြီးနဲ့တော်တော်စီမှာလာတောင်းမယ်။မြတ်တင်းကျူကဘာမှမပြောပဲပြုံးနေတယ်။ဘဝတန်တရားဆိုတာရှည်လျားလာပြီးမနေမနာခေးဆက်နေရတဲ့ခေးရှည်ဖြစ်မယ်။နေမောင်တည်ရတဲ့အချိန်မှာအသက်25နှစ်ကျော်ပြီ။ပထမအရွယ်မှာပညာရှာပြီးတော့ဒုတိယအရွယ်မှာဥစ္စာရှာရမယ်ဆိုပေမဲ့ဆရာတော်ကြီးရဲ့အဆိုအမဘာသာရေးစာအုပ်တွေရရတဲ့အသိပညာတွေနဲ့ပထမမှာပညာနဲ့ကုသိုလ်ရေတွဲပြီးတော့ဆောင်ရွက်ခဲ့တယ်။ဒုတိယအရွယ်ကိုရောက်တဲ့အခါမှာအသိပညာဥစ္စာနဲ့ကုသိုလ်တွဲပြီးတော့မနာမနေဆောင်ရွက်ခဲ့တယ်။မြို့ဘလာဗုဒ္ဓဘာသာဝင်အဖြစ်မျိုးမဟုတ်ဘဲဗုဒ္ဓဘာသာဝင်ကောင်းတယောက်ပိတာနေမောင်စူးစားပြီးတော့ကျင့်ကြံအားထုတ်တယ်။အကျင့်ဆရဏတခုကိုကျင့်ကြံအားထုတ်ဖို့မေတ္တာပို့တာပေါ့အမြဝေပေါ့မေတ္တာခံယူပေါ့သူတစ်ပါးပို့တဲ့ကုသိုလ်အဖို့တာရုခေါ်ပုံတို့နားလည်တက်ကြအောင်နိမောင်ကွာအတိတ်ထံဝင်ပြီးတော့ကျင့်ကြည့်တယ်။မသိနားမလဲအကြောင်းအရာတွေကိုဆရာတော်တန်ခါတော်တွေကိုရှောက်ထားမိမြင်တယ်။ဒီလိုနဲ့နိမောင်ကတတိပတန်ရှုမှတ်ပွားများတဲ့ကျင့်စဉ်ရောသစ္စာအတိတ်ထံပြုပြီးတော့နေ့တိုင်းစူးစမ်းအားထုတ်မှုဆွေးမြင်လာတယ်။နိမောင်ကစာဖတ်ခြင်းတရားထိုင်ခြင်းစောင်းအငါဆိုင်ဖွင့်ခြင်းကျမရဲ့အတွက်ချင်းခတ်ကျင်လို့နဲ့တနေ့ကုန်ဆုံးသွားတဲ့အခါမှာညာ၈နာရီရနေ၁၇နာရီထိရဝိထုရေးတာကိုလည်းမပြတ်မကွက်လုပ်တယ်။ညီမောင်တခုရဲတော့ဤမှန်ချက်ကတော့စာရေးဆရာအဖြစ်အတမုံဝမ်းကြောင့်ပြုဖို့ဖြစ်တယ်။ညီမောင်မနာမနေစူးစားခဲ့ရစာပေပိတ်မှန်စာမှုပြန်ပွဲမှာဝိထုရှိစုတစုပြရခဲ့တယ်။စာပေခီးလန့်အတွက်တော့အတက်ခဲ့တယ်လို့ညီမောင်ရဲ့ကိုပိုင်ဘဝတိဆောက်ဖို့အခြေခံအဖြစ်ကိုပိုင်အိမ်နဲ့ခြံဝန်းတစ်ခုကိုဝယ်ယူနိုင်တယ်။ညာတင်းကျူလာတောင်းမယ်လို့ပြောထားတဲ့အချိန်အစပြီးတော့တွက်လာရင်တော့နှစ်နှစ်ကျော်ကြာမှနေမောင်ပိုင်းနဲ့အိမ်တစောင်မိတပြောင်ရခဲ့တာဖြစ်တယ်။နေမောင်တို့အိမ်ကနေမောင်မိဘရဲ့အိမ်နဲ့မဝေးလာပြီ။ညာတင်းကျူရဲ့မိဘရဲ့အိမ်နဲ့သုံးအိမ်ကျော်မှတည်ရှိရယ်။လူဘဝဆိုတာစူးစမ်းရုံးကန်ရှင်သန်နိုင်မှဘဝခွန်အားတည်းကိုရရှိနိုင်တယ်။နေမောင်ကအီစာရီကိုမင်းနဲ့နဲ့စလုံးကြီးကြီးရေးပြီးတော့စာရေးစပွဲရွှေမှာတရွက်ကတ်ထားတယ်။စာအုပ်အငှားဆိုင်မှာတရွက်ကတ်ထားတယ်။အေးယုံကြည်ချက်ပြင်းထန်မှုကြောင့်ညီမောင်စိတ်ပြတ်အားငယ်ခြင်းစိတ်တကြအနောင်တရခြင်းမျိုးမရှိခဲ့ပြီလူသမျှအလုပ်တိုင်းအကောင်းဆုံးဖြစ်ဖို့စိတ်ပါလက်ပါလုပ်တယ်။စာအုပ်အငှားဆိုင်နဲ့စာအုပ်ချုပ်လုပ်ငန်းကနေတိုင်းရတဲ့ဝင်ငွေကမိသားစုစာဝတ်နေရေးအတွက်လုံလောက်တယ်။ပြီးတော့လဆိုင်တော်မဂ္ဂဇင်းတွေမှာထည့်သွင်းဖော်ပြခံရတဲ့ကြပြတွေဝိထုတူတွေနဲ့ဝိထုရှိတွေအတွဲရတဲ့စာမုဂတွေကစုဆောင်ငွေတွေဖြစ်လာတယ်။အဲလိုစုမီဆောင်မီဖြစ်လာတော့မှနှစ်ဖက်မိဘတွေရဲ့သဘောတူညီမှုနဲ့ညာတင်းကျူနယ်လက်ထက်တယ်။လက်ထပ်ပြီးစားကနေမောင်တို့ဇနီးမောင်နှံကဝယ်ယူထားတဲ့အိမ်မှာပြောင်းရွှေ့နေထိုင်ကြတယ်။အိမ်သစ်တပ်ပွဲကိုမင်္ဂလာဆုံးကျွေးနဲ့ပေါင်းပြီးတော့ကုသိုလ်ပြုတယ်။ပိုကလေးနဲ့မော်လမြိုက်ကျွန်းကငယ်တငယ်ချင်းတွေကိုလည်းဖိတ်စာပို့ပြတယ်။ပြီးတော့ကတုံကနိအေယာအမာရွာရှိငယ်တငယ်ချင်းတွေတော့ဖိတ်စာနဲ့အတူစာတစောင်စီရေးပြလိုက်တယ်။ခရီးဝေးလို့လာနိုင်မှလာဖို့ခင်မင်းကြီးစွာပြောတာဖြစ်တယ်။နေမောင်ကတငယ်ချင်းတွေရှိရဲ့ပင်လယ်ပိုင်းဒေသကိုရောက်အောင်လာခဲ့ပါမယ်လို့လည်းအသိပေးထားလိုက်တယ်။ဖိစာရီပေးဖို့စီစဉ်တဲ့အခါမှာငွေတငယ်ချင်းတွေအကြောင်းတတိယမိတယ်။စံဝင်းနဲ့မယင်မြင့်တို့ကမြတ်တင်းကျုနဲ့တစ်နှစ်တည်းဆရာအတက်တင်နဲ့တက်ခဲ့ကြတယ်။အခုကပင်လယ်ဘက်ဒေသမှာမူလာရန်ပြဆရာဇမတွေအဖြစ်တာဝန်ထမ်းဆောင်နေကြတယ်။တန်ခဲရရေလုပ်ငန်းကိုစောင့်ချလုပ်ကိုင်းတယ်။
ငါဖန်ချင်းကိုမူလာ6နှစ်မြေထဲမှာပဲဖန်တယ်။နောက်တော့ပင်လေအထီစင်းမင်းရေလုံးငံကိုတိုးချေတန်ခဲကသူကျွမ်းကျင်တဲ့ရေလုံးငံနဲ့အကျိုးပေးပြီးတော့ငွေကြေးပြေဆောင်နေတဲ့တဲ့ကိုကြားရတယ်။မကန်လာတော့မိခင်နဲ့အတူ9မြောင်းရှင်လို့ပင်လေပိုင်းအထီစင်းမင်းငါ6လုံးငံအကြီးအကျယ်လုပ်ကြိုင်နေ။ ငါချောင်မျိုးစုံရနိုင်ကြမိမောင်သိရှိလာတယ်။လုပ်ငန်းကိုယ်စီရွယ်ချက်ကိုယ်စီနဲ့ဘဝကင်းနေတဲ့အခါမှာငွေတငယ်ချင်းတွေစုံစည်းဖို့စိတ်သွားတိုင်းကိုမပါနိုင်တော့ဘူး။မိမောင်နဲ့မြတ်တင်းစုတို့ကနှစ်ဖက်မိဘတွေရဲ့အိမ်ကိုနေ့တိုင်းရောက်ဖြစ်ဖို့အတွက်ကြိုးပမ်းဆောင်ရွက်တဲ့ဘဝမျိုးဖြစ်တယ်။မိမောင်ရင်ငါနဲ့မကန်လာတော့ဒီလာစမ်းမှာလက်ထပ်လိုက်ကြပြီ။ပင်လယ်နားအရွာမှာအကြ
ပူကလေးနဲ့ကတုံကနီးဆိုတာလာကျင်ရင်အနည်းလေးပါကွာ။ကတုံကနီးကစားတဲ့ဆောင်လူကြုံပါလာတဲ့ငယ်တငယ်ချင်းရောကိုစန်းဝင်းတို့နဲ့တွေ့ဆုံလို့လာလို့ကတုံကနီးကိုသွားပြန်အောင်သွားမယ်လို့နီမောင်ဆုံးဖြတ်ထားကြတယ်။ဒီမောင်ရဲ့ငါလက်ပုတ်တာမှာစီးပွားရေးအဖြစ်ရေလုံငန်းလုပ်နေတာအလွန်အောင်မြင်တယ်။မင်းအန်အော်တော့မဲ့တဲ့တင်ကူငါပြောမလို့ဒီစာကိုရေးလိုက်တာ။ငါနဲ့တငယ်ချင်းဆရာမမျက်ရည်မြင်လို့လက်ထပ်လိုက်ကြပြီ။ "तू ကလက်ပုတ်တာမှာမူလာရန်ပြဆရာမအလုံးလုပ်နေတာ။ငါမှစောက်ရှောက်မဲ့တောင်ရရှိရမလား။မင်းတို့လာလေကြအောင်ငါကောင်းကောင်းအိတ်ခတ်မယ်။ဒီစာတော့ဒီမောင်ရဲ့ငယ်တငယ်ချင်းတန်ခဲစီရာစာဖြစ်တယ်။ငယ်တငယ်ချင်းနှစ်ယောက်အခြေချနေတဲ့နဲ့လက်ပုတ်တာကိုသွားပြင်စနီးဖြစ်သူမြတင်းကျူကအလဲလိုက်မယ်လို့ပြောတယ်။မိမမကက်စင်းဝတ္ထုတွေကိုစတက်ရေးနေရလို့အချိန်နှစ်နှစ်ကျော်ကြာတယ်။စောင်းအငားဆိုင်ရတစ်ဖက်စာရေးခြင်းလုပ်ငန်းတစ်ဖက်နဲ့ဖြစ်လို့စိတ်သွားရင်ကိုမပါဖြစ်နေတဲ့မိမကမက်ရှလာဆန်မှာကရုံကနီကိုခေးထွက်ဖို့စီစဉ်နေ။စံဝင်းတို့စီကိုလာမဲ့အကြောင်းကြိုပြီးတော့အကြောင်းမကြပဲမိမတယောက်ရောက်သွားတယ်။ကရုံကနီဟာရေလုံငန်းနဲ့စီကပြီးတော့စီးပွားရေးကောင်းတယ်။ဆရာဦးစံဝင်းနဲ့မကန်လာတို့မသိသူမရှိ။ဒါကြောင့်ဒီမောင်ကတငယ်ချင်းစံဝင်းတို့အိမ်ကိုစိုက်စမြတ်မြတ်ရောက်သွားတယ်။ဒီမောင်တငယ်ချင်းလာတော့ဝမ်းသာတယ်ကွာ။ငါကကြောင်းစရာဆိုတော့မချမ်းသာဘူး။ငါရဲ့တပည့်တွေရဲ့မှာရေလုံငယ်အကြီးအကျယ်လုပ်ခဲ့မိဘတွေရှိရဲ။မင်းကခါးနဲ့ပင်လယ်ကိုပို့ပေးမယ်။စံဝင်းရဲ့အစီအစဉ်နဲ့ပင်လယ်ပြင်တွေနဲ့လေးလာရေးငါးပစုံဖန်းချင်းလုပ်ငန်းတွေနဲ့လိမ့်ဥတွေကိုမြင့်မြင့်လေးလာခွင့်ရတယ်။စိုက်စရာကိုအေယာခေါ်သူအမားနဲ့မြောက်တရားဖျက်အထိရောက်ဖို့အောင်ပို့ပေးမယ်ကွာ။ဒီကိမာနီမောင်ကဘဝတုဒ္ဒဆောင်လဲသွားရလိုက်တယ်။ကြီးမားရဲ့ရေလိုင်းရဲ့အထက်ကိုနီမောင်တို့စီရဲ့ခါရောက်သွားရင်နီမောင်ရင်ထဲမှာလှိုက်ကနေဖြစ်သွားတယ်။လှိုင်းကောင်းဖြူတွေကိုတိုးဝင်ပြီးတော့ခါကိုမောင်းသွားတဲ့အခါမှာနီမောင်ရင်ထိတ်ပြီးတော့စိတ်ထဲမှာဖုတ်တော့လို့အစမပြေရွဆူနေမိတယ်။လှိုင်းကြမ်းကြီးကိုနီမောင်လက်တွေ့တွေ့ကြုံနေရပြီ။ဒီခရီးကအပြန်မှာကတုံကနီမှာတညပြန်အိတ်တယ်။ထိုရက်မှာမှမကန်လာနဲ့အေးအေးဆေးဆေးစကားပြောရတယ်။ဟဲ့နီမငွေငွေချောင်းလုပ်ငန်းငပြိုင်လုပ်ငန်းနဲ့ပစုံကြောင်းလုပ်ငန်းတို့လိလာပါအောင်စာရေးဆရာရဲ့နင်ပြန်ပင်လယ်ထွက်ကုန်တွေလက်ဆောင်ထည့်ပေးလိုက်မယ်နောက်တစ်ခါလာရင်နင့်မိမပါခေါ်ခဲ့နော်မကန်လာစီးပွားရေးလုပ်ငန်းကိုတော်လက်စာဆောင်ရွက်နေရတယ်အဲဝတ်ကြည်စွာအဲ့ခံပြီးတော့နီမအကျွေးမွေးနိုင်နေတယ်ပင်လယ်ဒေသမှာဟင်းမျိုးစုံအကောင်းဆုံးစီမံချက်ပြုတ်ထားတာကြောင့်စားပြီးအရသာရှိရအောင်နီမအချီးကျူးရတယ်နော်မိမပေးလေကိုမလိုက်ရဲလို့ဓာခဲ့တာမင်းတို့ဒါလူချောလေးပဲနင်မဲ့ဘလို့ပေးထားလဲပကတ်ထဲမှာအိပ်ပျော်နေရဲမကန်လာရဲတားလေးကဖုံးဖုံးပြပြနဲ့ချစ်စရာကောင်းတယ်အင်္ကာသားတောက်ဥမို့မောင်ဆန်းလာဥလို့နာမည်မဲ့ထားတယ်တားကငါးလာသားပဲရှိသေးတော့မကန်လာအလုတ်တစ်ဖက်ရှင်ဝင်ပအရွယ်သားတစ်ဖက်နဲ့ပင်မန်းနေကျောင်းဆရာရဲ့ဒါဆိုတော့ပညာထူးချွန်လာမှတေးကြတယ်မကန်လာစီးပွားရှာကောင်းတော့ဒီကလေးချမ်းသာတာနေရအောင်ပါဟေးကောင်နီမမင်းရောက်လာတော့မကန်လာတော့ဖះတရားအလုပ်တွေအချိန်ပေးပြီးတော့လေးလေးစားစားလုပ်ဖို့မှာခဲ့ပါတော့နီမောင်ရဲ့စီးပွားမရှာတဲ့သူကဖះတရားအလုပ်တွေအချိန်ပေးပြီးလုပ်ဖို့ငါကစီးပွားရေးကိုအားခတ်ရတဲ့သူဆိုတော့ကိုစန်းဝင်းလောက်ဘာသာရေးကိုအချိန်မပေးနိုင်တာအမှန်ပဲမကန်လာငါတို့ငငယ်တော့ကပိတ်တာအကြောင်းပြောခဲ့ပူတာရောမှတ်မိလားမှတ်မိတာဗောနီမောင်ရဲ့အဲ့ဒါဘာဖြစ်လို့လဲငါစောင်းအငားဆန်ပွင့်တော့စာအုပ်တွေအများကြီးဖတ်ဖြစ်တယ်အဲ့တော့ငါတိတ်ထားရလေကိုဆက်ပြောချင်လို့တိတ်တာဖြစ်ရတဲ့အကြောင်းရင်းတစ်ခုထဲမှာရဟန်းတန်ကားတွေကိုလှူမဲ့စွန်းကွန်းတွေကိုဥဥပြပြယူစားမြင်တေးတဲ့အခါမှာတိတ်တာဖြစ်တတ်တယ်တဲ့။နင်ဘလောက်ပဲအလုံများများဖျားစွန်းတော်နဲ့ရေးချမ်းတော်မမှန်ကန်နော်။ဖျားမှာပန်းတွေဝေပြီးစီမီတွေလင်းနေတာငါတွေ့ပါတယ်။နင်အစဉ်ပြေးတဲ့အခါမှာရဟန်းတန်ကားတွေကိုစွန်းကတ်လိုပဲနော်။အေးပါရဲ့ငါလုပ်ပါမယ်။နီမောင်နင်ငွေချင်းစံဝင်ရအကြောင်းစရာကိုရေခဲတော့လေ။ဘာမစုံငါပဲလုံနေရတာ။ငါသားလေးကိုပညာတကြီးဖြစ်စေခြင်းနဲ့ချမ်းသာစေခြင်းနဲ့အဲ့ဒါကြောင့်ငါစီးပွားရေးကိုအားဆက်ပြီးရှာနေရ။က
Kau muda tu ni senpiu bo, mami bana tengen je. Haru lelu ya lula payah ulara. Kau muda sumi bo, pobiyo lula bina. Ni ma, ni le senwe lo piasen siya, matarai suku ni tu pini bila. Ngeruang ngui siapa le bo cawulon lo, haru siwa pisha bio ngui suni ya. Ni ma, mina tengeru satu ya ti lah, haru ne satu pini ye. Turun engah satu si ye, tengeru alapu tak semua jua dia ma, silung engah senpi ni cara. Tengah alam yang maju zara, siapa yang canggih le? Tumi mama yang ni ya, jauh siapa lalu ne? Tiwa mama ni ya, bukalah umur lapik dah jadi. Ego, ina kucing lalu ngan kucing ni suruh, ngarim sumpit dah jadi. Ese itu cuma dia. Tiap yang ngalap bodoh tuan sesiye, lapuk dah yau lasan ne? Tengah ruh yang ngasat tahu si kurare, mila ilam lasan we? Aku masih lazu, jauh macam mau beri sedo me, ngaku ini lama pi bunyi ma, mila sama minus ingat lale me. Ayo, main tenggeru, pukulin labu cuma dah bo, ngaru alam suka mereka. Tiga nol semua, nanti aku ni mila sama, ngaru tengah jenuh pihon suka bebo. Macam lai, ni nu tami balai kejano. Iba alai ke me? Niha, main ni nu tami uya aku tapi mila jano, ngamam iba le. Ni mau kerong kini apa lai kama? Semua ni macam lai uye, pinglat hala sama ma, pina ini apa iba lai? Tengah jenuh emnya dah si tenau, ni mau alai tami ye. Ni mahu buka lima, eh kisah ni sah angsa kisah ni sah ye pihen, ni ni cinti, waktu sih tu boleh ye. Mending aje tengah ya, lu tu neng angsa lemah ni aja bi, mending lepo dah yau lain, tu yau lain pun bila marah le, mana pihen tu yau tu mel lu tu sih ni mahu, mending lai tu mela. Okay, aku lu tu sih lai tu mel, eh yau matanya eh bi yau dia pihen lah me. Ni mahu lu tu neng tengah lu yau lai tu le. Hey, ni mau ni tengah yau lah bino, wanda lagi dah. Ni tengah jadi tengah kena cari jalan lain me. Jumpa ye pelu macam ni oh, ini macam sendiri tu ya. Siapa awal lah no? Ni lalu lalu ada sendiri lah. Ni demi ada tu coba lah. Tengah ni dulu pih me. Ngah demi ada bawa kau ni, lemah yuyu, perlu cuci ya. Tama le siapa lalu ada sendiri mahu he? Ni tengah jadi tengah ya, aku cuma masih ya. Di kau awak bawa ni lalu. Ni mawa lain mewio, inbau lain terlai de. Inu ciri ciri ni saudara apa de? Ngah saya sialu, ni awak masih buat macam mana? Pilih sama tni gongsi aye ni mawa. Ciri yang wipi aw jual ni aja. Ayah bayar biar mewio, nak lain pelai tua, tengah alu mewio, perlu mama macam mana? Ni mawa terlai de. Hei kau tengah mino, ngah lama betul aja ni nalai de. Haru bukan lewat malapie pemain, menu teri aja, menye menye macam macam, biar pihpare ku. Eh, mian tenju lay pupi oma, caw siwe ne, cerita ni lo malai pihda, menu teri aja biar bu malai de. Mian tenju a, thamya biar tolat de. Ni mau, ni mema ya kan kau ne. Tengah, menu adi ma aci cara malah, tapi leshi labi suro, kliye pinyau le, tesen sao. Ngah tapi aku mangala yuwe si bati de, menye menye siapa suro, caw biar si maya mabo. Ngale hilungan macam je nak suro, tiada malah hilungan ni cupi amu. Pukulio macam piti ya. Ni ma, aku April aku mang, aku pukulio lalai melu. Apiru melu dah jimat mio sungkat cilu. Mibar esong bara tong ni sibi, terkau macam yang tiu. Eh ni no mida su pukulio piang dua ro, mian tenju ni ini jama bo. Aja mian tenju a, ni untuk dia aja, mian biar ni ame ini. Di April aku maro, turip piang tu jaya bi, ni piu piatan ni no. Ni lain di kau tengah pamlau la, semua ni macam la, ni nu tu je ni ya, tu mila sama pukulio la jali me. Ni mahu tengah uji biar biar eh, tengah anggengnya acai me, cencen cecak kakai ne, loko menarik lom nai ni rom eh. Ni mahu ya, kami nu alam tu dia le, tu je ne, sekarang le ayah payah biar je ne, biar ngari pesan ni, ni aje je ne, ngalu tu luar halu ya ne, like me gua. Ni mau, siapa lalu ni? Ni tengah cincang ngat ayam me. Tengah siapa yuk teji meji lupa yo. Pihak dia alim tahu ye. Erat jang ni ngan ada cecep sini ya. Cipio ke bau. Macam ni, ni siapa suruh ngan kau tengah yo. Oh sorry, pi siapa lupa yo ni seni ala. Tengah macam ni mah pihak dulu. Tengah we pihak ni dia me sini bila. Siapa yang suruh muiyang orang ikhlas suruh lo. Cobi orang cuci cara ni mau. Ngan ada cipio jang we pihak yang kuma bawa. Ara tanah tanah ni mah, ngah alat apa kelihatan punya, sunah kat eh, bayi jadi simi kat eh, benda tanya ni pihak syukur eh, pihak guna kubau, perdi kubah seni ni dia, tua dah paham malu dah. Tengah, taro main main jual mana, ngah lo, pelai piu piu amu, main mana yang nyapa, ugha, tiri arai, tuan aku tahu bah, macam ni ayo piu piu. Tuan aku yang, tu sejauh macam yang aula.
Men to say how can you have a dang? Nima made a gong in jar. Naruli, Nabas along any lode, been let Sanama, the pay old way she air. Aya, then retire. A you may let Hala Lutinari. Beyond, I know got you like the lunu, cheat then retire. Ah, in Matima Lulu, a pima to get pinny to Lulune, now we will lumiao. Dang, may a lope, mammy, Mamone, a biotaroma, a mamma lepsinine, say got tiny a lepsinine. To say Zura, a pew a may a ting, a poo a she, a ye a gum, you new pessim, your chow landata. May I say dema, to say chowed at them, jaja, a ye yaw, mimi, domine bulure, say dema diddi, say da kakine, the diddi ashibio, she yendo, the same chow nio, go can a gomio, say da ye diddi bulo, need a litin piame. Lizzie number came musuing, and need a lomegua, blue litin amles or pupianima. My sister up your bibili, both enter and kissami, demander and kissami, then can enter and kissami, sure. Threnagon, duty and bine, daddy and biva table, threnagon, nis and yanemane, but he goba sayame. But he goba go, not they say yamala, sure about all nimawe. Eh, then gay ye, goodogan gama, goodogan ajima, luboa, pure, the nese. Kudu kan aji yang lupa, main pablu tak tahu ni alai ni ma. Aku putus sendiri mati nane. Kisah ngam yo siye gua, bawa mandi ya me atap main cawam matiu. Atap ku cuy me yoga matiu. Tisong ya me cium matiu. Alang kau pecah ya tanah matiu. Laya kiriu matiu tengai. Tajang kudu kau mau mielo amelo main pujin awo, hula ni ma. Eh, jangan ngam jangan apa apa bubarai ni ma. Ngah soeli, nama pula kau, mien mati yo ni ya. Tengah kau marah, payah mesti ya me, thami mesti me ya, si bangsa lah he. Mereka yang awam jual, tengah ayah bayar je. Ayah memang ada mahu cilon lo he, cina dah tak cilon lo. Ni mah, me aku lo pepeh aja sudah nego, aku bukali ulah ke ome. Minu lah, aku biasa biasa apa. Ni ni zaman lo, tengah ayat tau pi pengyar. Atau satu ni, ni mah lo lidi mesti ekhane. Tengah ni me yang nuah, ni mah apa ya mah? Ngacau dua duit ni, pasun jauh dua duit, tapi lai dia. Mila sama, ngaru sumpi aw, jual sama gua. Ngaru ribu kali asal ni jam. Tiada dia si ma, cerita ni tengah jenui tua. Lima orang si cinta ya bare. Lima orang bukali upian aw piyo, lusa mian, ni sen lungan aw upian le sanya piyo. Mila aw mian le ni mian. Syadi semua, memang le upian ni rom. Ayah ni tu ya, tercang ya tu ma. Yang we piyo, di tempat ini si cint, piyo cint, saya di tempat ni we piyo piade. Nima dua, tadi petan, wibatana dia, semua cewa. Aku mana ni naja jaja, sahden sahaja kau ya lo, wanya wanda apa sih ni? Mian dulu awal, kali tadami dua dah nak pemisi ke, dia atau kau ya lo, jinam ni. Nima ni mian dulu awal, dia sekarang saya apa yang wena ni? Tuh ya dua dua mah, tadi petan dia he, cewa mian awal ni jinam ni me, tadi tamari jinam surau, nima tadi be nale sahpiu lah. Mami mayo, tadi dia ane pisang jalu, ni mampir tadi pesiye. Ni semua piye, mami macam ko, tu tadi biu lain aje tung dalar ni mawa. Mami rosa ni mawa naya bawao, cina musiye. Ni mawa, ni dengan cina liat ko ba, tadi petang dia o, bawa mian atau siluai sedenari, tetan lare. Di ni tajang, ni mawa ni mian tengjuru dua, amat dia apa ke? Memang ni tuku tajang kalama, ni mawa pesen wede. Seni pihutu mian tengjua, yang teraga mampir de. Ni mawa bayi pongya, tadi we ubah yang ni bi. Ni seni mawa yang we piyo, bayi pongyo cecok lana we pi piyo. Tajang dua mawa kudu hutan mian pi de. Mian tengjua yau kui wede. Bayi pongye cama, aku ni tajang mawa dia sken saya pi pi de. Di ni to ubah seni teraga maru dia sken wencaya me. Di mana dia tanya aje kalau di tuan, ema mian sepiyo atung nama. Uye chen tanya liang chen he tua chen sura, arya poli balo ma, tadi kamu si poli chen ya me. Tanah tilan he pawa nama pai, tiga ma akat jontar deh gue. Mema piya, ini tu ya tanya ya tu ma yang wibi, adi tempat deh si chen, biar yu chen sa adi tanui we piu piu deh ni ma tu. Tadi petang wibat tanah dia suma chen, aku ma ni naja ja sa deh sama kau ya lo. Wanita wanita apa sih ni? Yang dengan jual lek kiri tadi mula dua dua tahun nampak masih kemar. Dia atau kau yang lo jinam ni? Dia awak ni ayat dua mah. Amat dari malu sih ni terkali kamaru. Tama dia usus usus memang tua. Acheh dah mah, semua muda di sini ya me. Tua dua dua mah, tadi petang dia acheh kami awal licin nama me. Tadi tama dia jinam surau. Acheh benar le sah piu labi.
你妈妈你听见你要过吧这里不听见要帮你洗路的洗的那里拆弹来。都是老妈第二次跟我们带动要我们啊对我们五个人五步路的路飘来都是谁说你怎么啦你妈妈有对没必要你先弄个牛烧药的。你妈妈第二次跟他的一看嘛一不然让闹松不够要比。你妈妈要等着我站妹妹等你打妈妈的时候呢要拜对培养我比母牺牲也是会上位家的。我们说说培养我比我比哪一位第二次没铺呢要拜培养我比我比哪一位第二次没铺啊这一天他比我没变没关上位的。啊龙娘的你为嘛你让这一天他的别一道有优秀不少么呢不理事情哦阿塞亚的。少阿塞亚龙娘少阿塞亚龙娘哟等你说少也比哦你那半年的代替我出一阵呢请你供应给的。你少阿塞亚收来打你毛耶少阿塞亚拍进下一位呢妈妈呀米拉这样你们的感觉的。三岁嘛六月的苦对了呀比哦是个等我把家来呀哟少阿塞亚康不及来的。嘿你要来为了没人呢都没有你来把来我告诉你把妈真给的嘞。你等个钱啊龙眼女士先把家给我真一开啊米拉东院你妈丢要没米拉里院你妈我有送去一路没听到朋友叫妈路妈妈你能没打住拉配的啊用送干嘛是我们要等着口碑说说了呢一把诶我有玩过才是一路丢了玩过别把没啊过你那屋里也妈得呀啦。好的没提了找那你也屋里也麻烦的。你妈妈表示告诉那套人可以对某头骨烂逼来的。但米利亚一直不住呢烂烂有人。没人家但米利亚不空我告诉你没有对的。你妈妈还要来呗烧山呢也得调回来呗。你妈妈烂表来的。你妈妈三十五烂几的。好三位要来呗。还告诉你妈这人不住来路。三位啊可以去呗烧欧生有几年都烂几呗哦你哪问八段。哈谁妈没人没啦你别问题没有要打嘞你也没有打蛋糕不嘛嘞。三位也是在没来的美国女教没人没累积的。嘿三位你今天不给你要打啦没敢啦不嘛嘞。你等个见蛋糕那我也没提要啦嘛。没敢啦嘞那我也老妈都跟别人说的都要啦嘛。你不嘛得嘞我说你妈都没得嘞。三位啊瑞达可以上一股少欧生人老婆妈差不多你妈被妈问他呢我如果说你都没打住呢你妈都读了不没跟老大没有试试口了我路的必须为我多少没一把没人呢你的命也错了我刚刚给我领我对比我对着呢对呀我妈妈你都对妈乱对比我多少比但命也有其他没人呢我给我路呗吃了得了耍比如说弄死比我脱垮多少你妈没有少欧阿生有没他我出现些少欧对臭病没。三位人人外路呗阿路就多了少玩古币的。你们能听见你啊你来少都不听见嘛少比少欧少变好的看嘛是卡比来一路路来呢你你少多的你你三对比赛群嘛都偷什么别请客的。等你跟娘娘母的比较请客比嘛也就无啥来比较你们能三位呢你要在少比的看嘛都不要为比较的。你们你老你家你是不对了呢我有阿姆娜呢我陪我表面那么不得要不得过不死呢。第二母里我打不高过吗刚给妈没有你啊呗心中没那片三腿提有多家呢陪我跟他来你妈我是你片度面等着我表的。母那么呀他家来谁母要被门的对外我如果听了来等有他比过你妈我不不不把变表的。能等你们的三腿部你们的三位都是要要的卡吗是吗路西嘎嘎比你比你们没没你要为出没一笔不今天是我出的给上阿路没没要上翁啊你们嘛是说一笔呀哎呀嘛今天没为出一笔吗姑娘的眼睛的对呀人是把我表别习惯啊我的也没表为出一来咋了呗哎呀没租下要走那天你们本科生女人嘛没有我出去拍拍我对的不差的这他下班不得对呀没我出去啊送上个女士再加吧我的那把的路是租下来了我想问呀今天陪我表面这里不谈书面目的期间我表表面没来对三级不图年年年啊请所谓三点没有应变来的也就年年三三表陪我表在世界哈你别人带点脑骨嘛母面有我们啦应该可以背他我嘛是你别读面等就表等我家来呀
你妈耶，你带咱奶奶包家哪得了呗？后妈记着，得便宜烟抽哪边？俺罗培养干嘛收你呀？哥又收你家面，不要第二罗又又收你阿婆，你咋包家没？你妈话是你别多面等就话，培养干好可别哦。俺那个阿罗龙阿贝贝，培养工作了，俺用表面查的，他那阿妈他明那老个得查查来的。就是要搞来的姑妈耶，李丹女叔叔哦你啊，好，黄叔啊，这边来得么啦？俺看某宝来在呢，都看完呗。哈，那些米酒来别过没你嘛？培养丹女呢，米酒有他来没？这米得吃土鳖。三文啊，别表示说培养新鲜是不会饱啊，培养那种呢，米酒有他来的。伢店主，我那老了啥了，来台特别啊，等有他，阿婆啊，女儿都都超会他，看我得不得台帮他。一张先上来听听啊，一定变他家没。我如哎呀，这边没了，开嘛嘞？别呀再追呀，我如哎他们呢，多的呀。明天早上忙阿米巴的哎呢，明天等就阿米巴的哎哟，多几呀没？都罗阿看一看扫查啦，是罗，没别谁来忙。姑妈伊，李瑞带我们家人喏，母伊来带那边，这不刚来的。明天来提早冲他。拿把老王背他，水果年年里他不要，都让那工有你呢。哎，今年五六台年呢，看他哎来把啦。你妈妈上一天有别位，生里头生年呀，你得来的。哈，哎呀，两边这边有来的没？里头这边没，俺些的家的车道边碰他好吗？你妈妈俺些别的猫的车过碰他来的，伢龙宝的姨妈没来呀，俺用的那边，俺边把马里天里有没，没得你咯，这边里不来的。家里伢罗没，好，来妈妈都对得大人乱来啊！伢以为我罗恩是来妈妈哥哥病来你嘞，别哎呀没治病，来妈不过来跟来治来你啊！哎呦，这真别别没，刚来的姑娘啊，忙忙忙忙死你呀！哎，别的猫个来妈不过来你的面来偷几杯哦，你妈话对得妙，别别理的，你妈侬也没我敢看我啊，都懂些，你那乱大杯哦，莫以为的偏偏咋来，伢嘞？母爷爷嘛，必须没得奈咯，必须有母所言，你拦路亚嘞，如果母命偏难的有没？谁爱爱他呢？你忙了也成的个，但别的个都给他嘞，那要碰的个别的，偷的个人的苦，谁不要背的不打呀？忙就为的个人的苦嘛，不来别背来呢，那边阿妈表他路没得心呢。你忙没弄挨骂，都做回事啦，就落我来啦，挨的个人的苦，我都做那其他来没？三文啊，难表嘞，我只买三文。没有那个都下马走路，你妈妈一些代码其他的都做会有有没有？趁着刚那月过补其他来的，没有生产人民，没有里马里面的朋友做跨大无让没来过。伢嘞，你们那是做了伢真的出门呢？我比较，我草包呢啥皮啥来家做？这不要因为哦，因为真的我出门，真的我过高皮东瓜票票到家没？别人米包里硬呢硬哦，过路大票得天米家没？三位，提莫那样，我罗面马提老正耶，各种跟你马不露你们嘞，比我老婆大把马西耶，那个路远马不露你们嘞，明那你们面跟牛来脱皮哦，得点松山羊瓜。刚刚一走路，底下那琵琶是不没，不出声说了，俺爷那马不老年的嘛，都牛来大耶，没见面了，哎呦喂没有，得点米呀？哎，多加啥不？雇个傻逼傻宝，你们玩三位哦，明那傻逼哪来？他们是不玩用宝贝的。比妈咪在酒瓶边，手拿杯有酒杯哦，皮鞋跟外面手拿个的，阿爸提拉看有嘞，你大伯咪会比我嘛？三文是要拉台呢，第一不从早阵个草堆呀，没干拉呢，等个路特别来打三文，都是皮跟加把西瓜。你妈妈表表是说，我比早呢，他们用那啥来的，无论是谁买，咪里他们先吃他一个嘛。米巴瑞应了你来咋没？他们老婆没了，表他呢？得五十元，我比早呢，我超市的下皮包。皮得六十元嘛，伢哩耶。姑妈侬有人要买围炉下来围拉开没？啊，姑米巴瑞应哦，已经断没。姑妈趁早呢，应到的上有断没？伢哩他们不会多避开了。你妈妈咋没有听那来有呗？三文呢？米巴瑞应呢应哦，多避哦，得听没伢嘞？应呢应龙嘛，阿姐新娘娘没去咯，玩大伢嘞。陈文呢是第一边这边，那边来话的。陈秀瑞别是没事，你妈，你那爱吃你不露西嘞？你啊在阿边谈哦，你啊所以来他瓜，你啊等着米巴瑞啊，谁不穿米嘞？你啊米不干啊，都没动作乱端嘞。陈大妈呀，不打票脱脱了，都做那对周期给呀，阿姑皮包刚完穿嘞，喂，
ညာတင်းတို့ခဏနေရင်ထမင်းဟင်းတွေလာပို့ပါလိမ့်မယ်အေးအေးသမီးအပြန်မှာသူ့သုံးချက်နဲ့သူ့တန်တွေကိုအလို့တမန်တင်းနဲ့ထည့်ပေးလိုက်မယ်တခါတည်းအမိုးမိုးပြအောင်လို့ပေါ့တကယ်မကြီးပတ်တာမြို့ထဲမှာဆန်ဖွင့်ရင်ဝယ်လာခဲ့နေမှာဟုတ်ကဲ့ဦးကြီးဒေါ်တော်ကြီးကျွန်တော်အမေတို့အိမ်သွားလိုက်ပါအောင်မယ်အေးကွသူတို့ဒေါ်တော်တို့ကတည်င်းမရဲ့အကြောင်းလဲပြပြလိုက်ပါကွယ်ဟုတ်ကဲ့ဒေါ်တော်ညီမရဲ့မိဘတွေအိမ်မှာလဲအပြက်အစီမများပြီလူလေးဒါဆန်းဝင်းမုံလားမင်းတို့နေကတုံကနီးမှာရောဘလို့နေလဲညီမရဲ့ဖခင်ကဆန်းဝင်းကိုတည်င်းမိတယ်တည်င်းမရသေးလို့အချိန်နဲ့မသိရသေးဘူးဘာကြီးအခုမြို့ရဲရောက်မှပဲတည်င်းစုံစမ်းရမှာအေးကွာဘာကြီးတို့တတ်တတ်မှာဒီလိုမကြုံဘူးဘူးတကယ်ကြောက်ရွံ့ကောင်းတဲ့မုံတိုင်းပဲအမေခဏနေရင်မြားလေးထမင်းဟင်းတွေလာပို့လိမ့်မယ်နော်ကျွန်တော်တို့ဈေးရဲသွားလိုက်အောင်မယ်ညီမောင်နဲ့ဆန်းဝင်းတို့နေရာကိုဈေးကိုရောက်တဲ့ဒီအချိန်တော်တော်ကြာတယ်လဲကြနေတဲ့အစ်ပင်ကိုကြော်လွှားသွားရတယ်မွေးငါဆိုင်တွေလက်ဖက်ဆိုင်တွေလည်းမဖွင့်နိုင်ညီမောင်တို့ဈေးရဲရောက်တဲ့အခါမှာစောင်းအငါဆိုင်ကိုအရင်ကြည့်ပြီးစစ်ဆေးရတယ်သူမိုးတွေလွင့်စင်မသွားလို့စာအုပ်တွေရေးမဆိုတာဝမ်းတာမီရဲ့စာအုပ်စာအုပ်စစ်ဆေးပြီးဆိုင်တကားပိတ်ပြီးတော့လမ်းမမှာလဲပြုတ်နေတဲ့အစ်ပင်ကိုကြော်လွှားသွားပြီးမှမရင်မြင်တော့အိမ်ရောရောက်တယ်ညာထဲကအိမ်အမိုးတို့တွေလွင့်ကုန်လို့မိုးရေမှာငုတ်တုတ်ထိုင်နေရတာခလေးတော့မိုးရေမိပြီးဖျားမှဆိုလို့ငါမှပါလာစီးတစ်ခွက်တိုက်ထားတယ်။အေးဒီမှာတမျိုးလုံးနေပါအပြက်စီးမြတာငါတို့ကပေးလေကန်းချင်မှကြံခဲ့တယ်။တန်ခဲအတွက်စိတ်ပူတယ်။မကန်လာအတွက်လည်းစိတ်မအေးဘူး။လင်းတင်းကြရပြီလား။ဒီမှာတင်းမေးလိုက်မှမရင်မြင်ရခြုံပွဲချပြီးရောငိုတယ်။သူအသက်ရှင်မှမတည်ကြဘူးဟဲ့။တန်ခဲကပင်လဲလုပ်ငန်းတွေနောက်ဆက်နေနေရဲ့။ပင်လဲလိုင်းလုံးတွေရှောင်လို့လွတ်မှာမဟုတ်ဘူး။မင်္ဂလာတွေ့ရောပါတင်င်းကြလဲဆန်းဝင်နင်ပြောတယ်လို့ပါပဲငါစိတ်တွေလေးနေရဲ့ဒီလောက်ပြင်းထန်တဲ့လေးတန်းုံနေဆိုရင်ငါတို့ရောမလွယ်တော့ခရီးလမ်းအဆက်တွေပြတ်သွားတော့စုံစမ်းရခက်နေရဲ့ငါဝယ်ပြစ်ထားတဲ့အလူပြစ်စီတွေရှိသေးတော့အလူအထမြအောင်လုပ်မယ်နင်တို့ဝိုင်းကူပေးကြအောင်တန်ကားရောရအဓိကထားပြီးတော့လူမဲ့အလူကိုငါတို့ဝိုင်းကူပေးပါမယ်နီမောင်နဲ့ဆန်းဝင်တို့ဟာအပိစကားဆိုရဲလပုတာတန်ခဲရအလူရဲ့အမိရောက်မလာနိုင်ကတော့ကနေ့ကမကန်လာတော့တားမိလေအလူရဲ့အမေရောက်မလားဒီလိုနဲ့မရင်မြဲအလူကအထမြောက်သွားတယ်ဒီမုံတိုင်းကနာကင်းမုံတိုင်းလို့ခေါ်တယ်တဲ့ AOD တိုင်းနဲ့ရင်ကုန်တိုင်းမှာအပြက်စီးများတယ်တဲ့ကယ်ဆယ်ရေးလုပ်ငန်းတွေစနေပြီအလူဒါနပြုဆိုင်သူလည်းမနေဘူးငါတို့ကယ်ဆယ်ရေးစကောက်သွားစုံစမ်းလိုက်အောင်မယ်မိမောင်နဲ့ဆန်းဝင်းတို့ကယ်ဆယ်ရေးစကောက်သွားစုံစမ်းတဲ့အခါမှာတန်ခဲကိုလည်းမတွေ့ရမကန်လာတော့တားမိကိုလည်းမတွေ့ရဒါဆိုရင်မြို့နယ်အလာရဲ့ကယ်ဆယ်စကန့်တွေမှာများရောက်နေမလား။ငါရရနေနေရွာပြင်မယ်နေမှာ။မင်းရင်မြင့်လည်းပြန်ချင်ပါပဲ။ကယ်ဆယ်စကန့်တော့ငါအရင်စုံစမ်းမယ်။ဒီနေ့ပဲပြန်မယ်ကွာ။တင်းတွင်းအကြောင်းကြလိုက်မယ်။အေးကွာတငယ်ချင်း။နီမောင်အဲ့လောက်ပဲပြောနိုင်တယ်။စံဝင်းပြန်သွားတယ်။နီမောင်ရဲ့စောင်းအငါဆိုင်ကိုတပတ်ပိတ်ထားရတယ်။ခြံတကားပတ်တာကိုအသက်လဲတက်ရတယ်။လမ်းပေါ်အစ်ပင်တွေခုတ်ထွင်ရှင်းလျာမှာဝိုင်းကူပေးတယ်။စံဝင်းရဲ့တော့ကမင်းရင်မြင့်နဲ့တော့ကနဲ့ရဲစုရဲ့မျိုးတွေရဲ့တော့ကတွေကိုနီမောင်တို့မျှဝေခန်းစားရတယ်။တပတ်အတွင်းနီမောင်တည်င်းစုံစမ်းလို့ရတယ်။ဇာတိယတည်င်းတွေမှာကြွေကွဲပွင့်ရာကောင်းလာတယ်။တန်ခဲကရေရီတက်လာတာကိုလှုပ်အောင်ကူပြင်းရင်နောက်ဆုံးမှာရေရဲမျောပါသွားပြီးဆုံးတာ။မကန်လာတဲ့ခလေးလေးညပတ်ကြီးမှာရေရီတက်လာတော့လှုပ်အောင်ရှောင်မိမယ်။ရေရဲမျောကုန်ပြီးတော့ဆုံးကုန်တာ။ငွေတငယ်ချင်းစံဝင်၎င်း၊မရင်မြင်တိ၎င်း၊မိသားစုရဲ့ကြွေကွဲပွင့်အဖြစ်ဆိုရင်နဲ့အမြခန်းစားရမှာစာနာပြီးတော့မိမောင်စိတ်ထိခိုက်လာတယ်။နာကင်းမုံတိုင်းတိုက်ပြီးသုံးပတ်အကြာမှာမိမောင်ရဲ့အိမ်မှာဖုန်းတော်ရင်ငါးပါးကိုအာယုံဆုံးကတ်လို့ပြီးကွယ်လွန်သွားကြတဲ့ငယ်တငယ်ချင်းနှစ်ယောက်နဲ့မကန်လာရဲ့တားငယ်လေးကိုအမြဝေးတယ်။ဘဝတစ်ပါးကိုပြောင်းရွှေ့သွားကြတဲ့တန်ခဲမကန်လာနဲ့မကန်လာရဲ့တားလေးကိုရောက်ရပေါ်ပေါ်ကတားရုခုဆုံနိုင်ကြပါစေ။ယနေ့ယခုပြည့်ပြည့်သမျှကုသိုလ်အဖို့အမြပေးဝေပါတယ်။အမြယူတော်မူကြပါသာဓုသာဓုသာဓုနီမောင်နဲ့ဇနီးမြသိကျူတို့သာဓုသုံးကျင့်ခေါ်ဆိုလိုက်ကြတယ်။နီမောင်ရဲ့မြုံဝတ်အစုံမှာပြည့်ရည်ရည်နဲ့ဆူဆူလေးတယ်။ကျေးစီသုံးကျင့်ထူလိုက်တယ်။နီမောင်ရဲ့ကျေးစီထူတန်ကိုကြားတာနဲ့အင်းရှိလက်မပေါ်ကခွေးတစ်ကောင်ရဲ့ဆူဆူငွေဥတန်ကိုကြားလိုက်ရတယ်။နီမောင်မြုံဝတ်နဲ့မှာတော့ကွယ်လွန်သွားတဲ့ငွေတငယ်ချင်းမျိုးရဲ့ပုံရိပ်တွေကိုအဆက်မပြတ်မြင်အောင်လာမိတယ်။ဒီနေ့မနက်ကတ်လို့တဲ့အာယုံဆုံးဟင်းပွဲမှာသူတို့ထည့်ပေးလိုက်တဲ့ငချောက်တွေနဲ့ပဇွန်ချောက်တွေပါသေးတယ်။တငယ်ချင်းတို့ရေကောင်းရတုဂတိကိုလာကြပါစေမတိမပြောက်ကြေးခဲ့ကြတဲ့တငယ်ချင်းကိုစွမ်းဝင်းနဲ့တငယ်ချင်းမရင်မြင်တို့တာမီဘွားပြန်လဲထူထောင်မှုအတွက်ဆက်လက်ကူညီဖို့အတွက်နီမောင်အားတင်လိုက်တယ်တကြွနိုးကြအေယဝတီသားတွေပါအ
ayo uli yang jia, pobiyo lela tau pala bi pipi ye. Tini mati sepi doare, pralo katu tajop yang sesalen liu, nasin bicara berita alung cusu temare, berita dialog me, minglasi ini ye lip cepazi sen. Tini meru chan yang niti sepi mesalen liaro, sai tu tri sakai ta tare, tenggara mu sesalen liu, tisepi map cepare. အခြေအနေနဲ့အချိန်အခါတို့ဟာနေများစွာကြာမြင့်တဲ့အခါမှာတဘာဝတရားတို့များစွာပြောင်းလဲစေနိုင်တယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ခန့်အခြေအနေတွေဟာအချိန်အခါကွာခြားလာနေများတဘာဝတရားတို့ပြောင်းလဲလာကြတယ်။1950ရဲ့ဘုကိုယုံမတက်တော်နဲ့အထက်ပိုင်းမှာရှိရဲ့ရွှေလေးတက်တော်စားရတက်တော်တွေဟာအတိကရတက်တော်တွေအဖြစ်သိရှိခဲ့ကြတယ်။ မြန်မာနိုင်ငံကိုဗြိတိရှ်နဲ့ချက်တူတိတ်ပိုက်ထားစဉ်ကာလအထက်ပိုင်းတက်တော်ရွေမှာရှိတဲ့ကျုံတက်တွေရောပဲအင်္ဂလိပ်အစိုးရထုတ်ယူကြတယ်။မြဝကျုံပေါ်အောက်ပိုင်းဘက်မှာရှိတဲ့တက်တော်ရွေမှာကျုံတက်လို့အသုံးဝင်တယ်။တင်မျိုးမရှိတာကြောင့်အင်္ဂလိပ်တို့ဟာစိတ်ဝင်စားကြပြီ။ဒီတက်တဲ့အရက်ဒေတာမှာအဓိကပောက်တဲ့တက်အမျိုးစားမှာကနဆူတက်ဖြစ်တယ်။ ကနဆူတက်မှာပရီဘောကလောက်ရမှာအသုံးမဝင်လာပဲ။ထင်းအဖြစ်ပဲအသုံးပြုကြတယ်။ပရီရှားအစိုးရကသူတို့အတွက်အသုံးမဝင်လာတဲ့ကနဆူတက်ကြီးတွေကိုလည်းမစွန့်လို့ရေငန်ဒေတာမှာရှိတဲ့ကနဆူတက်တော်တွေကိုကျိုးဝိုင်းတက်တော်အစိုးရပိုင်းတက်တော်အဖြစ်သတ်မှတ်ပြီးတော့ဒေတာခန့်ကိုလိုင်စင်နဲ့ခုတ်ယူခွင့်ပေးတယ်။ဒီလိုနဲ့ဒေတာခန့်ကမိမိတို့ဒေတာမှာရှိတဲ့တက်တော်တွေကိုတိုင်းတစ်ပါးသားတွေစီမှ
ိုင်းမှာထိုတတော်ရီကိုလူသူအယောက်နဲလာတာကြောင့်တဘာဝအခြေအနေတိုင်းမရှိသေးတယ်။အဝေးကမျောကျင်းရင်မှိုင်းညို့နေတယ်။အဆိုပါတတော်ရီမှာပောက်တဲ့အစ်ပင်ချီရီမှာကနဆုပင်လပပင်ကပလာပင်တို့ဖြစ်တယ်။ပြီးတော့ကျနပင်လမှုပင်မတ္တမပင်မြင်းကပင်တယောပင်တင်မောင်းပင်တို့မှာအပင်လက်အမျိုးအစားတွေဖြစ်ကြတယ်။တတော်ရီမှာအခြားအမျိုးမျိုးစုံလာတဲ့ဒီရီတော်မှာပောက်တဲ့အစ်ပင်တွေပင်တို့ရှိကြတယ်။ကင်းစင်တဲ့နေရနေရာတွေမှာဖြူချေရောက်တော်ရီနဲ့လမှုတော်ရီပေါက်ကြတယ်။မိုင်းညို့နဲ့တတော်ရီရဲမှာစင်ကြားတသက်ဒရဲဆက်တော်ဝက်နဲ့မြောက်မျိုးစုံတို့နေထိုင်စက်စားကြတယ်။ထိုချင်းဝင်းချင်းကတဘာဝတန်းရှိရဲ့တတော်ရီရဲမှာတရံဇာတပစ္စည်းတွေအလဲတကူရှောက်ဖွေဖော်ထုတ်နိုင်တယ်။ဒါမဲ့တောနှက်လာတာကြောင့်ဘေးအနေနဲ့လည်းအချိန်ခါမရွေးတွေ့နိုင်တယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကရင်ကုန်မြို့မှာနေကြသူတွေမြမကြောင့်မအယက်ဒီသားမှာနေသားသူတွေကထမင်းဟင်းချက်ပြုတ်ရမှာကနစုထင်းအောင်ပဲအဓိကထားပြီးတော့သုံးခဲ့ကြတယ်။နောက်ပိုင်းကာလမှာမိသွေးပုံလုပ်ငန်းတွေပေါ်ပေါက်လာပြီးမိသွေးရတဲ့အခါမှာမျိုးနေလူတွေကမိကိုမဦးတဲ့မိသွေးကိုအသုံးပြုခဲ့ကြတာဖြစ်တယ်။မိသွေးပုတ်တဲ့လုပ်ငန်းကတတော်ရီကိုနှစ်အနည်းငယ်အတွင်းမှာပဲတပင်တပင်မှမကြံအောင်ပြောင်းလဲနိုင်တယ်။အင်္ဂလိပ်တွေအုပ်ချုပ်စဉ်ကတတော်ပြုတ်တိစီတဲ့မိသွေးပုတ်လုပ်ငန်းကိုပြုလုပ်ခွင့်မပေးလွတ်လပ်ရပြီးနောက်ပိုင်းမှာမိသွေးပုံလိုင်စင်တွေထုတ်ပေးရကြမိသွေးပုံမြောက်များစွာပေါ်ပေါက်လာကြတယ်။နေချက်ပီရီရှားလက်ထက်ကတထုတ်ယူခွင့်လိုင်စင်ရှိမှတတော်ဂျိုဝိုင်းနဲ့ဝင်ပြီးတော့တထုတ်ယူခွင့်ရှိရဲ။အဲ့လိုထုတ်ယူရမှာလဲကနဆိုတစ်တမျိုးတည်းကိုပဲထုတ်ခွင့်ပြုခဲ့တာ။ကနဆိုတစ်ထုတ်ယူရမှာလဲသတ်မှတ်ထားတဲ့ပေပြည့်မီရဲ့တပင်ယူကိုထုတ်ခွင့်ပေးပြီးတော့ပေမမီရဲ့တပင်တွေရောမခုတ်ရပါဘူး။စစ်ဆေးတွေ့ရှိပါတခုတ်တို့ဖန်ဆီးခြင်းအပြစ်ပေးခြင်းတွေရှိခဲ့တယ်။ထံကောအပြင်းနဲ့နောက်ပိုင်းကာလတွေမှာမော်လမြိုင်ကျွန်းနယ်ရှိတတော်ရွေမှာပြင်းစလူထင်းပွဲစကန့်နဲ့ကြက်ပြေးထင်းပွဲစကန့်တို့ဟာထင်ရှားတယ်။ဘူကလေးနယ်ရှိပြင်တွဲတတော်တွေမှာရေကြောကြီးထင်းပွဲစကန့်၊ချောင်းပြဲကြီးထင်းပွဲစကန့်နဲ့လက်ပတပင်ထင်းပွဲစကန့်တို့မှာလူသိများကြတယ်။ထင်းပွဲစကန့်တွေကိုတတော်ရွေမှာဖွင့်ထားတယ်ဆိုပေမဲ့နေရောညမှာပါမီးရောင်တထိန်တွေနဲ့စီကားလာတဲ့ရွာရင်းရှိရွေတပွဲဖြစ်နေကြတယ်။ထင်းပွဲစကန့်တစ်ခုမှာအလုံသမားမိသားစုနေထိုင်ကြတယ်တဲအင်ဂျီ40ကျော်50ခန့်ရှိခဲ့ကြတယ်။ပွဲစားတွေဟာအစိုးရစီကပွဲရုံလိုင်စင်ယူတယ်။လိုင်စင်ရတဲ့အခါမှာလော်ဆိုင်သမားတွေကိုစုဆာရတယ်။မိမိပွဲရုံမှာအလုံလုံမဲ့လော်ဆိုင်သမားတွေကိုကြိုတင်ဝေပေးရတယ်။စားနေရိတ်ခါတွေကြိုထုတ်ပေးရတယ်။ကြိုတင်ဝေပေးတဲ့အခါမှာအလုံသမားတွေကလိုအပ်တဲ့ပစ္စည်းတွေဝယ်ယူရတယ်။လော်ဆိုင်တစ်ဆိုင်မှာအနည်းဆုံးတော့လူ2ယောက်ရှိရတယ်။တချို့မိသားစုမှာလူရွေးများရင်တော့3ယောက်4ယောက်လို့ကြတယ်။တစ်ဖြတ်သူကဖြတ်ပြီးရလာတဲ့တုံးတွေကိုစိတ်ကန်းရအောင်ထမ်းချရတယ်။အလိုသမားနှစ်ယောက်ထဲရှိရင်တော့လော်ဆဲရမှာလည်းနှစ်ယောက်ထဲလို့တတော်တွေကိုထမ်းချအောင်လည်းနှစ်ယောက်ထဲပဲဆောင်ရရတော့အလုံးမတွင်လာပြီ။တော်ရရလာတဲ့တုံးတွေကိုစုပြီးလေပေါ်မှာတင်ပြီးတော့ပွဲရုံထဲယူပါတယ်။ပွဲရုံရောက်တဲ့အခါမှာပေါက်စိန်နဲ့ထင်းပေါက်ချံပေါက်ပြီးတော့ပွဲစားကိုအပ်ရတယ်။ပွဲစားကတွင်းတဲ့ထင်းပေါက်ချံကိုစရေမှတ်ထားပြီးတော့တပတ်တစ်ခါငွေရှင်းပြီးရယ်ကျွေးရှင်ရဲ့ကျွေးကိုနှံ့ယူပြီးမှပုံငွေကိုရှင်းပေးရယ်ပုံငွေမကြမ်းတဲ့အလုပ်သမားကပွဲစားစီရာကျွေးထပ်ယူရပြန်တယ်
ဒီလိုနဲ့တတော်အလုတ္တမာရဲ့ဘဝမချောက်မလဲတန်တရားလေကြရတယ်။တိရညွညွာအလုတ္တမာရဲ့စာဝတ်နေရာမစုပြေလား။ဒါမဲ့ပွဲစားကိုညွညင်လို့မရ။နီမောင်ကအသက်25နှစ်အရွယ်ရှိတဲ့လူရတယောက်ဖြစ်တယ်။ပိုကလေးမျိုးမှနေကြပြီးတော့အခုခါမှာဖခင်ပြည့်သူဥပရှင်နဲ့အတူရေတော်ကြီးထင်းပွဲစကန့်မှာလာရောက်လုကင်နေလေရဲ့။မိခင်ပြည့်သူဒေါ်ကျင်မရပိုကလေးမျိုးမှကြံ့ရစ်တယ်။နီမောင်တို့တားဖာပွဲစားဥပရှင်ပွဲရုံမှာလုကင်နေသူများတယ်။ထိုပွဲရုံမှာသူတို့လုကင်နေကြတဲ့လွှာဆိုင်၃ဆိုင်၄ဆိုင်ခန့်လည်းရှိသေးတယ်။ထိုလွှာဆိုင်တွေမှာစောထင်းနဲ့ငမဲအောင်တို့ကလွှာဆိုင်တစ်ဆိုင်၊ဥငွေမောင်နဲ့မြလေးတင်တို့တားဖာလွှာဆိုင်တစ်ဆိုင်၊ကိုထုံးယုံနဲ့ကိုထုံးအောင်တို့ညီကိုကလွှာဆိုင်တစ်ဆိုင်ဖြစ်ပြီးတော့တခြားလွှာဆိုင်တွေလည်းရှိတယ်။လွှာဆိုင်လုပ်ငန်းလုပ်သူတွေကဥပရှင်ပွဲရုံဖွင့်ထားတဲ့နေရာတစ်ဝိုက်မှာတဲအိမ်တွေထိုးပြီးတော့နေထိုင်ကြတယ်။မြလေးတင်ကအသက်20ကျော်ရှိပြီးတော့ချုံမော့တယ်ကိုလုံးကိုတယ်လာတယ်ဒါပေမဲ့သူမဘဝကမလာပါဘူးမြလေးတင်ကတဦးရဲ့သမီးဖြစ်တယ်ဦးငွေမမအားထားစရာတားယောက်ျားလည်းမရှိရကြသမီးဖြစ်သူမြလေးတင်ရပဲယောက်ျားလေးတယောက်ပမာတော်လို့တစ်လို့တွေလုတ်ပြီးတော့ဥဆောင်နေရတယ်မြလေးတင်ကအပြိုရွယ်ဖြစ်ပြီမဲ့မျက်နှာပေါ်မှာတနခေါက်ဖုံးနေအောင်မလိမ့်နိုင်ဝေးရတဲ့အဝတ်အစားတွေကလည်းဖြင်းချမ်းအင်ဂျင်နဲ့လုံကြီးစားရတာဆန်ချမ်းလုံးနေရတာတော်ရဲမှာယောက်ျားလေးတွေနဲ့ရင်မောက်တန်းပြီးတော့လုံရတဲ့အလုတ်ချမ်းဒါပေမဲ့မြလေးတင်ကရုပ်ရည်ချုံမောတယ်လို့စိတ်မလျှော့ဘဝကျန်းတယ်လို့စိတ်ဓာတ်ခိုင်မာသူဖြစ်တယ်ဦးငွေမောင်ကတခြားသူတွေလိုယောက်ျားလေးနဲ့တွဲပြီးအလုံးမလုံရတာကြောင့်တစ်ပင်ရွေလဲတဲ့အခါမှာအခက်အခဲရှိတယ်ဒါကြောင့်ဒီမောင်တို့ကဦးငွေမောင်ရဲ့လုပ်ငန်းမှာအများနဲ့ကူညီပေးသူဖြစ်တယ်တခါတည်းရန်စောတိနဲ့ငမဲအောင်လို့နဲ့ကြုံကြရင်လေလိုအပ်တဲ့အကူအညီပေးသွားကြတယ်။ညီမောင်တို့တားဖာဦးငွေမောင်နဲ့တင်းနေချင်းနေသူဖြစ်တာကြောင့်ဦးငွေမောင်တို့တပင်လဲတာအစသစွဲချင်းအပါဝင်တတုံးတွေကိုကန်းကြရထန်းချရဲ့လုပ်ငန်းအစောလိုအပ်တယ်လို့ကူညီပေးကြတယ်။ညီမောင်စိတ်ပါလက်ပါကူညီမှုပြုနေတာအကြောင်းရင်းခံနှစ်ခုရှိတယ်။တစ်ခုကလုံးဖို့ခံပတ်ခြင်းစေတနာနဲ့လိုအပ်တာကူညီပေးတယ်။နောက်တစ်ချက်ကအများလေးတင်းကိုစိတ်ဝင်စားနေရကြောင်းဖြစ်တယ်။တနေ့ညီမောင်ဆန္ဒပြေဝလာတယ်။ထိုနေ့ကမမြော်လင့်မဲတော်ရမှာမြလေးတင်နဲ့နှစ်ယောက်ချင်းတွေ့ထိုးချိန်မှာလှုပ်လှဆအလုပ်ကိုအသာထားပြီးတော့မြလေးတင်ကိုရင်ဖွင့်ခွင့်ရဖို့ကြိုးစားရတယ်။မြလေးတင်ငါညို့စကားနည်းနည်းလောက်ပြောချင်တယ်။စကားပြောရမှာခွင့်တောင်းနေရသေးလား။ပြောပါပြောမှလည်း။တခြားတော့မဟုတ်ပါဘူး။ငါညို့စိတ်ဝင်စားနေရကြပါပြီ။အဲ့ဒါငါမြစ်တာကိုစဉ်းစားပြပါ။နီမောင်နင်းနဲ့ငါတော်ရမှာနှစ်ယောက်တည်းတွေ့တော့အခွင့်အရေးယူချင်တဲ့သဘောလား။ဒီလိုတော့မဟုတ်ပါဘူးအရင်ကတည်းကငါပြောချင်ပြီမဲ့မပြောရလို့ပါအခုမှနင်းနဲ့တွေ့တော့ပြောရတာပါငါဒီအကြောင်းကိုဘာမှမစဉ်းစားချင်သေးဘူးနင်းကဒီလိုစိတ်ကူးနေတာတင်းဘဝဘယ်လောက်ပြည့်စုံနေလို့လဲအခုမပြည့်စုံသေးပြီမဲ့ငါကြိုးစားပါမယ်နင်းကိုတင်းနှောင်းတင်းနဲ့ထားနိုင်အောင်ကြိုးစားပါမယ်စိတ်ကူးရင်နေစမ်းမနဲ့နီမောင်ရဲ့ဘဝဆိုတာကိုလိုတင်တယ်လို့ချက်ချင်းပြောင်းလို့ရရမှာမဟုတ်တာနင်းဘဝကိုအစဉ်ပြေအောင်အရင်ကြိုးစားပါဩအခုနေမှာငါနင်းကိုစကားလက်ခံရင်တော်ရမှာပဲတသက်လုံးတစ်ပင်ဖြတ်တစ်တုံးတည်းလုံနေရမှာပေါ့နီမောင်နင်ငါတို့ကိုကူပြီးလုပ်ပေးတာဒီခွင့်ရေကိုမျောလင်းနေလို့မလားမစော်ကားပါနဲ့ဟာငါရဲ့စေတနာအမှန်နဲ့နင်တို့တာဖာကိုကူညီနေတာနင်မကြိုက်ဘူးဆိုရင်လည်းနောက်ကိုဖေတော်မှထပ်မပြောတော့ဘူးဒါငါရဲ့ဂတိပါပြပြဆူဆူနီမောင်ကမြလေးခင်နဲ့လမ်းခွဲပြီးတော့ပြန်လာတယ်နောက်ပိုင်းရက်တွေမှာနီမောင်ကမြလေးတင်တို့တာဖာအတွက်အလုံးရှင်ရဲ့လာရောက်လောက်ခိုင်ပေးပဲမြလေးတင်နဲ့တော့အနီးကမဖြစ်အောင်နေတယ်တနေ့နေ့လေချိန်မှာနီမောင်တို့တာဖာတက်ဖြတ်နေစင်ပါပဲမြလေးတင်တို့တာဖာတက်ဖြတ်နေတဲ့နေရာဘကစူးစူးဝါအော်တယ်ကြားလိုက်ရတယ်။နီမောင်တို့တားဖာကဓာတ်နဲ့ကပောက်ကံပြီးတော့ထိုးနေအောင်အမြန်သွားကြတယ်။သူတို့ရောက်သွားတဲ့အချိန်မှာမြင်ကွင်းကမကောင်းလာပြီ။ကြားတကောင်ကမြလေးတင်တို့တားဖာနဲ့မနီမွေးမှရောက်ပြီးတော့သူတို့လှဲ့ပတ်ချောင်းနေရ။မြလေးတင်တို့တားဖာကတတုံးယူကြောပေးပြီးစိုးရိမ်ထိတ်လန့်စွာငြိမ်နေကြတာ။ထိုးချိန်မှာကြားရှိကိုခုန်ထွက်လာတယ်။တစ်ချိန်တည်းမှာနီမောင်ကကပောက်ကံပြီးတော့အရှိကိုထွက်သွားတယ်။ထိုးချိန်မှာစိုးတိနဲ့ငမဲအောင်တို့ပါထက်ရောက်လာတယ်။တော်ရဲမှာလူ၃ယောက်နဲ့ကြားတကောင်တို့ရဲ့တိုက်ပွဲကစတင်နေပြီ။ပြင်းပြတဲ့တဲ့တိုက်ခိုက်နေလေရာတချိန်မှာကြားကနီမောင်ကိုပေါ်ခုံအုပ်လာတယ်။နီမောင်ဘေးကိုရှောင်ထွက်ရင်လက်ထက်ကပ်ပါနဲ့ခုတ်လေရာကြားရဲ့လက်တစ်ဖက်ကိုခုတ်မိသွားတယ်။ကြားလက်သေးနဲ့ကိုချစ်မိသွားတယ်။နီမောင်ရဲ့လက်တစ်ဖက်မှာလည်းသွေးတွေထွက်လာတယ်။နီမောင်တို့၃ယောက်စလုံးကမကြောက်မရွံ့တိုက်ခိုက်တာကြောင့်ထံရရထားတဲ့ကြားတော်ရဲဝင်ပြေးသွားတယ်။နာကျင်မှုနဲ့ထွက်ပေါ်လာတဲ့ကြားဟင်းတန်ကတော်တခွေပြန့်နှံ့သွားလေတယ်။ထိုကားမှာစောထီတို့ကပစိုးကိုဖျက်ဆုပ်ပြီးနီမောင်လက်ကတန်ရာပတိစီပီရဲ့ကျေးဇူးတင်လိုက်တာဗျာဥပရှင်တို့ကအချိန်မီရောက်မလာရင်ကျွန်တော်တို့တာဖာအန်နီယဆူနဲ့တွေ့ရပြီရပါတယ်ဗျကျွန်တော်တို့ကဘဝတူလုံးပေါ်ကင်ဖက်တွေပဲဟိုတယောက်နဲ့တယောက်အကူညီကြရမှာပေါ့ခင်ဗျားတို့တာဖာအန်နီယကင်းသွားတာဝမ်းသာပါတယ်ဗျ
ဒါနဲ့နေမောင်းလက်မောင်းမှာတန်ရာတော်တော်များလားဘလောက်များလဲမသိပါဘူးကြားလက်တဲ့နဲ့ထိထားတာဆိုတော့အစိတ်တက်မှာအဖျောင်းဝင်မှာတော့စိုးရတယ်စင်မကောင်းလိုက်တာဗျာထင်းပွဲရုံမှာတုံကင်းတွေရောက်နေရဲ့ရက်မှာမှာအလုပ်ပြန်ခတ်တော်မှာပဲထိုနေ့ကနေမောင်းလက်ကတန်ရာမတက်တာတဲ့အပြင်ညလေးတန်ရာတော်ထဲမှာဆက်ပြီးတော့မလုပ်ရတာကြောင့်အားလုံးလှေစိတ်ကိုပြန်ဆင်းခဲ့ကြတယ်ဘဝမလာသူရဲ့ကင်ကြမာဆိုတာကောင်းတဲ့ဆိုးဝမှုကပိုများတယ်ဘဝလာသူနဲ့ဘဝမလာသူတို့ကစကလုံးအပြင်မတလုံးမင်ကွာပေးမယ်တကယ်ဘဝမှာတော့လမ်းမျောကြည့်လို့မမြင်နိုင်လားဘဝအနေအမြင်ကွာခြားတတ်တယ်ညာလေးတင်ဘဝအမောကြောင့်တပြင်းကိုအခါခါချမိရဲ့နောက်နေ့ညီမောက်တန်ရာကြောင့်ဖျားနေရကြောင့်အလုံးမစင်နိုင်အဲ့ဒါကိုသိတဲ့အခါမှာဦးငွေမောင်ကတမျိုးစီစဉ်ရတယ်ညီမောင်ဖျားနေရောခမရအလိုစင်နိုင်မှာမဟုတ်ဘူးဒီတော့ညာလေးတင်ကိုအိမ်မှာထားခဲ့ပြီးတော့ခမရနဲ့ကျွန်တော်တို့လှတဆိုင်သွားကြမယ်။ညာလေးတင်ကြင်ခဲ့တော့ညီမကိုဆေးတိုက်ပေးလို့ရတာပေါ့။ဥပရှင်ကသဘောတူလက်ခံတယ်။နေ့လယ်ပိုင်းမှာညာလေးတင်ကညီမတို့တဲကိုဦးပြီးတော့ခြေုံချတုံဖြစ်လာတယ်။အခုတလောညီမကသူမနဲ့ဝိုးဝေးမှာပဲနေရချာစကားမပြောပြတာလဲတော်တော်ကြပြီ။သူကငါပြောခဲ့တဲ့စကားတွေကြောင့်ငါနဲ့ဝိုးဝေးနေရဖြစ်မယ်။ငါဘက်ကဘယ်လိုစကားပြန်ဆောက်ရမလဲ။သူဒီလိုရှောင်နေတော့ငါဘယ်လိုလုပ်ရမလဲ။ညာလေးတင်စဉ်းစားနေချိန်မှာသူမရဲ့တဲတဲ့လူတယောက်ဝင်လာတယ်။တောကောင်ကိုတောင်တန်းမှဖြစ်တယ်။တောကောင်ကိုတောင်တန်ကအသက်30ရွယ်ရှိပြီးတော့ပင်ပင်ပနဲ့တော်တော်လည်ပြောတတ်တယ်။ရီတော်ကြီးထင်းပွဲစကန်အနီးချောင်းဝပိုင်းမှာရှိရဲတော်တော်ရုံမှာနေသူဖြစ်တယ်။ထင်းပွဲစကန်ကမကြာခဏလှည့်ပတ်စစ်စစ်ရပြီးတော့ညာလေးတင်ကိုသဘောချနေသူဖြစ်တယ်။ညာလေးတင်နင်တယောက်တည်းလား။ဒီနေ့တော်ရဲလိုက်မသွားဘူးလား။အဖေတို့သွားကြတယ်။ဒါပြင်းနင်တယောက်တည်းကြံခဲ့တာပေါ့အတော်ပဲငါအနေနဲ့နှစ်ယောက်တည်းတွေ့ရင်ပြောဖို့စိတ်ကူးထားတာရှိရဲတခြားတော့မဟုတ်ပါဘူးငါနင့်ကိုမြင်စကြရစိတ်ဝင်စားနေတာကျွန်မအဲ့အကြောင်းတွေကိုဘာမှစိတ်ဝင်စားပါဘူးငါကဘိုးကလေးမျိုးမှနေရဲငါမိဘတွေကအိမ်ပိုင်ရှိရဲငွေကြီးချောင်းလဲတယ်နင်ငါမြင့်တောင်လက်ခံပေးရင်တောအုပ်ကြီးကိုပြောပြီးတော့တောင်းရလက်ထပ်ပါမယ်ပြီးရင်နင့်ကိုမျိုးမှတင်တောင်းနေနဲ့ထားပါမယ်ငါမြင့်တောင်လက်ခံပေးပါကျမဒီအကြောင်းတွေကိုဘာမှမစဉ်းစားကျင်သေးလို့တောင်းပန်ပါတယ်အမှန်ပြောရရင်ခွန်ပကတနာတွေကိုစိတ်ဝင်စားပါဘူးညာလေးတင်ကလက်မခံဘူးလို့တိုက်ရဲမပြောချင်လို့လိမ့်လိမ့်မမညင်းလိုက်တယ်အဲ့လိုပြောတာကိုကိုတောင်းတန်အလျှော်မပေးသူမြတ်တာကိုလက်ခံပါမယ်အကြောင်းထက်ခါထက်ခါပြောတာတနေ့ကညနေပိုင်းဦးငွေမောင်တို့ပြန်ရောက်ကနေမှလက်လျှော့ပြီးတော့ပြန်သွားတယ်တမီးနေကနေမောင်တို့စီရောက်သေးလားသူ့လက်ကတန်ရောတတ်တာလားညာလေးတင်ကခေါင်းခါပြလိုက်တယ်နင်ဘာလို့မသွားလဲဟိုကျမသွားမလို့ပါသွားကနေမှဧည့်သည်ရောက်လာလို့ဘယ်ကဧည့်သည်လဲတော်ကောင်ကိုတောင်းတန်လာတာပါ။နေလဲငယ်တော့တဲ့အိမ်ပဲမှာမဟုတ်တော့တာ။လောကမှာဖေရပူပြီးအရေးကြီးရယ်ဆိုတာသိဖို့ကောင်းပြီ။ငါဟိုဘက်တဲကိုသွားလိုက်အောင်မယ်။ပြောပြောဆိုဆိုဦးငွေမောင်ထွက်သွားတာကြောင့်ညာလေးတဲအနောက်ကလိုက်သွားတယ်။တဲချင်းကက်နေရကြဒီဘက်တဲဘွားဆင်းပြီးတော့အနှဲငယ်လျှောက်သွားရင်ဟိုဘက်တဲကိုရောက်တယ်။သူတို့သားဖားရောက်သွားတဲ့အခါမှာဥပရှင်ကမိဖို့နာမှာထိုင်ပြီးတော့ထမင်းချက်နေရယ်။ဥပရှင်ထမင်းမစားသေးဘူးလား။နီမောင်ဖျားနေလို့ထမင်းချက်မထားနိုင်ဘူးဗျနေကင်းကစေးတော့ဖို့ရေနွေးအုပ်တဲတာရှင်နေကြီးညော်မိပြီးတော့အနာပူရင်းလာလို့ကူစေးတစ်ခွက်တိုက်ထားရတယ်ဦးငွေမောင်ကနေမောင်အနာမှာထိုင်ပြီးစိတ်မကောင်းစွာနဲ့ကြည့်လိုက်ရညာလေးနေစိတ်ထဲမှာနေလျာမလာဖြစ်တာကိုစိတ်ထိခိုက်သွားတယ်ဥပရှင်ကထမင်းအုပ်မိဖို့ဘွားချပေးထမင်းခုနေရာနဲ့ဆက်ပြောပြတယ်တရနေ့ရဲ့ကြည့်လို့မှအနာမတက်တာရင်တော့မြို့ကိုခေါ်သွားပြီးစေးကူပေးမယ်ရက်ကြရင်ကူရခတ်မယ်ဦးငွေမောင်လည်းအပိစကားပြောပြီးတော့ညာဦးပိုင်ရောက်တော့တဲဦးပြန်လာတယ်။နောက်တနေ့ဦးငွေမောင်တို့လှေထွက်သွားတဲ့အခါမှာညာလေးတင်ကမိမိရဲ့အိမ်မူကိစ္စတွေကိုပြီးအောင်လုပ်ပြရနဲ့နီမောင်တဲဦးသွားတယ်။သူရောက်သွားတဲ့အချိန်မှာနီမောင်ကစောင်းချုံပြီးမိဖို့နာမှာထိုင်ပြီးမိမွေးဖို့ပြင်နေတာကိုတွေ့ရတယ်။နီမောင်ဘာလုပ်နေရလဲ။ရင်နွေးကြုံမလို့မိမွေးနေတာ။ရင်နှင်းချင်းညော်ရင်းမြင်လက်ကအနာပူပြီးတော့ရှင်းလာလိမ့်မယ်။ဖဲဖဲငါလုပ်ပေးမယ်။ရပါတယ်ငါလုပ်နိုင်ပါတယ်။ရင်နွေးကြုံပြင်အဖေအတွက်ထမင်းချက်ရအောင်ပါမနေ့ကအလုတ်ကပြန်လာမှသူကိုယ်တိုင်ထမင်းချက်နေရတာ။ငါမနေ့ကဒီမှာလာပြီးတော့ချက်ပြီမလို့ပါ။လာကနေမှဧည့်သည်ရောက်နေရနဲ့။တောကောင်းလေးရောက်နေရငါတွေ့ပါတယ်။ညီမနင်းသွားနာနေပါ။ရင်နွေးအိုးရောထမင်းချက်ဖို့ပါငါအကုန်လုပ်ပေးမယ်။နင်းစိတ်ထဲမှာငါ့ကိုစိတ်နာနေလား။ဘာပဲဖြစ်ဖြစ်လုံးဝမဲ့အလုပ်တွေငါလုပ်ပေးမယ်။ညာလေးတင်ရဲ့အတန်ကငိုတန်စွန့်နေရကြ။ညီမလည်းထပ်မပြောဘဲမိဖို့နာနေထွက်လာတယ်။ညာလေးတင်ကရင်နွေးအိုးဆူတဲ့အခါမှာညီမကိုစေးတိုက်တယ်။ပြော်လက်ကအနာကိုရေနွေးနဲ့ဆေးကြောပြီးတော့ဆေးထည့်ပေးတယ်။ခဏအကြာမှာဒီမောင်ကအဖျားသက်သာသွားတာကြောင့်အိတ်ပြော်သွားလေ။ထိုအခါမှာမြားလေးတင်ကထမင်းဟင်းတွေကိုတော်လက်စွာချက်ပြုတ်ပေးတယ်။
มีบุญนามาญาติเด่นทําเมนฉันนี่เซตุเตชิโอตอกกูตองตันยောက်ลาเราแล้มเนี่ยราจาอกากวยยาเสบโตเด่ๆဝင်ทายเนี่ยอเจนตันจองยัดส่งนี่ไปมาตอกกูตองเนี่ยเปลี่ยนตัวเราเนี่ยราจาญาติเด่มีบุญนาเปลี่ยนลาไปอลุลุยาเลยฉะเปียวไปเฉยมานิม้องตะโกหลงช่วยๆช่วยเปียวหนูลาเนี่ยญาติเด่ช่วยตบไปแล้วอเวเลยไปเยชูนี่ปุบๆตะควายไตเด่ญาติเด่นิ้วตะเกเจซุตินเนี่ยฮะอิญญะตวยอ่ะงาเมนหนามไม่จิจินหรอกวุ้ยๆมาเนี่ยมาล่ะ นี่ใส่ชั้นตาเอาลูกวุ้ยมานี่ไปอ่ะบากูโลนี่ดีมาลาไปหลบไปเอาเนี่ยตอกองตุ้ยตัวเองนี่ตะမျိုးเทมมาซูอ่ะเลยตู้บักก็ใส่เป็ดไปน้องซูตัวเองปูก้าวมั้ยม้องเหยอ้านานาเนี่ยทันยินเนี่ยเอามั้ยนี่ตู้ตะบ้อไม่จ่าหลูล่ะนี่ม้องนี่เนี่ยงาจ้ามาน้องเลยมุตะกูลวยนี่ไปทินเนาะงาเนี่ยทินตะโลโกบักก็ตะหน้าแม่ม้อตู่มะหุบอ้ายน้องบักอยู่งาฉิกขึ้นตู้ไปอยู่มานี่ม้องนี่บาพี่หลงงาอูช่องเนี่ยล่ะ นิมัวตั่วปูก้าวเมถินโลวุ้ยมานี่ยาบาอกุโลช่องเหนียวเนี่ยบัวตะกูอ่ะปี้มาล่ะบลูเว้เปียๆนิมัวฉิ่นเนี่ยตินน้องตินเนี่ยผิดตัวเองงาจีนน่ะบาเลยญาเล่ตินหาอาแน่เนี่ยนี่มองเนี่ยเปลี่ยนยิ้นข่มบิยอมณีรอไปอุบาชิ่นไอ้ตั่วทะเมนเว้เปลี่ยนไปบิยอนิมัวตั่วสั่นเปียวอูตะบะกันเปลี่ยนเส้นบิยอเปลี่ยนมาเลยอภิจม้านิมัวซี้ตัดบิยอทะเมนหิ่นเนี่ยฉะไปทาเลยตู้ตั่วสั่นเปียวเปียวไปเกบิอ้ายไอ้หลุผิดยามา
လေးမျိုးကတင်းမောရောက်လာတဲ့အခါမှာဥပရှင်နဲ့နေမောင်တို့ပုဂလေးမျိုးစေကူဖို့လိုက်သွားကြတယ်။တရားစိတ်ကတင်းမောထွက်သွားတဲ့အခါမှာလမ်းမျိုးကြည့်နေတဲ့ညာလေးတင်ရဲ့မျက်လုံးအစုံမှာမျက်ရည်တွေပြည့်ရှင်နေရအောင်ဘသူမှမသိနိုင်။နေမောင်တို့တားပါမရှိတဲ့အခါမှာညာလေးတင်တို့လှုပ်လို့ရတာပို့ပြီးတော့ပင်ပန်းကြတယ်။နေမောင်နဲ့ဥပရှင်တို့တားပါညာလေးတင်တို့နဲ့အတူတူလှုပ်ပြီးတော့ပင်ပန်းခက်ခဲအလုပ်တွေမှာထိုင်ခံကူညီပေးတာတော့နေမောင်မှဖြစ်တယ်။တော်ရဲမှာတပင်လဲခြင်းတတုံးထမ်းချခြင်းအလုပ်တွေရောအချိန်ရရတယ်လို့ဝိုင်းလို့ပြရကြ။မြန်လေးတင်တို့အလုပ်လုပ်ရမှာခီးတွင်နေထိုချိန်ကလူတယောက်ရဲ့လုံအတန်ပေါ်တိတ်ပြီးတော့မသိခဲ့။ထိုသူမရှိတဲ့အခါမှာကုညီဆောင်ရွက်ပေးရနေရမှာဟာကွက်ကြီးဖြစ်မှန်းသိလိုက်ရတယ်။နီမောင်ရဲ့လုံအားကြောင့်မြန်လေးတင်တို့တာဖာလုပ်ငန်းကမြန်ဆယ်ပြီးမြောက်ခဲ့တာကိုညင်းမရနိုင်။သူမမြတ်တာစကားပြောတော့ကအစင်မပြေခဲ့လို့ခက်တန်းတန်းဖြစ်သွားပြီမယ်။နီမောင်ကသူ့အရင်အားတယ်လို့အလုပ်တွေကိုကုညီလုပ်ကင်ပေးမြဲပဲ။နီမောင်တို့တာဖာမရှိတဲ့ရက်တွေမှာမြန်လေးတင်တို့တာဖာအလုပ်ကိုပို့ပြီးတော့အားဆက်ရတယ်။တခြားလုပ်ပေါ်ကံပတ်တွေဖြစ်ကြတယ်။စောဒီငမဲအောင်ကိုထွန်းယုံနဲ့ကိုထွန်းအောင်တို့ကအစဉ်ပြဲကမှကူညီပေးမယ်။နီမောင်လို့အောင်မမီအဲ့လိုရှင်ကြီးမီရောမှနီမောင်ကူညီဆောင်ရွက်ပေးခဲ့တာကြောင့်လုပ်ငန်းတွင်ကျင်မှုခန့်မှန်းသိရတယ်။နီမောင်တို့မရှိတဲ့ရက်တွေမှာမြန်လေးတင်ဟာရှင်ရှင်လင်းလင်းမရှိတာသိတာတယ်။တခါတခါအလုံးလုံးနေစင်မှာငေးမိုင်ပြီးတော့မျက်နှာမကြည့်လင်ကြအောင်ဖခင်ပြေတော့အကဲခတ်မိပေမဲ့မသိတယ်လို့နေရပုဂလေးမျိုးကတင်းမောလာမယ်ရဲရောင်ရင်ပို့ပြီးတော့မျောနေတတ်တာလဲသိတာလုံးနေထိုရက်တော်တွင်မှာတော်ကောင်းကိုတောင်းတန်ကညာလေးနေစီနေတိုင်းရောက်လာတတ်တာတင်းမောကြောင့်နဲ့မာရွေအသွန်အစာအဝတ်အထည်နဲ့အစာအသောက်တွေကိုမပြတ်ယူလာတတ်တာထိုလက်ဆောင်ပစ္စည်းတွေကိုညာလေးတင်လက်မခံလို့ပေမဲ့ဆိုအတင်းထားခဲ့တာကြောင့်လက်ခံနေရတယ်သမီးရဲ့အခြေအနေကိုအကဲခတ်မိပေမဲ့ဦးငွေမောင်ကထူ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 တော့ဝင်မပြောပြီ။ညလေးတင်သမီးအရွယ်ရောက်နေပြီဆိုတော့အထွေထူးမပြောချင်ဘူး။လောကမှာကိုဘဝအတွက်ဘယ်ဟာပိုအရေးကြီးရဲဆိုတာသိဖို့လိုတယ်။ဟုတ်ကဲ့အဖေ။မမျော်လင့်တဲ့တနေ့မှာပွဲစားဥပရှင်တောအုပ်ကြီးဦးထမုံရှင်နဲ့အတူတောကောင်ကိုတောင်းတန်နဲ့ဦးငွေမောင်တို့အဲ့ရောရောက်လာတယ်။တောကောင်ကိုတောင်းတန်နဲ့ညလေးတင်တို့လက်ထောက်ခွင့်ပြုဖို့လာရောက်စကားကမ်းလှမ်းတာဖြစ်တယ်။တော်ကောင်ကိုတောင်းတန်ဟာလူကြီးဆောင်နဲ့ရောက်လာတဲ့တဲ့တင်ဟာရွှေကြောကြီးထင်းပွဲတန်းတစ်ခုလောတော်မီလောင်တယ်လို့ချက်ချင်းပြန့်နှံ့သွားတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတော့ဦးငွေမောင်နဲ့မြားလေးတင်တို့ကဘလို့မှစကားတန်မထွက်ကြ။မိမိတို့နေ့စဉ်လှုပ်ဆောင်ရဲ့အလုပ်ကိုပဲစူးစမ်းပြီးတော့လုပ်နေကြတယ်။တဲ့တင်နှစ်ပတ်ကြာတဲ့အခါမှာနီမောင်နဲ့ဥပရှင်တို့ပြန်လာကြတယ်။သူတို့သားဖပြန်အောင်လာတော့လှုပ်ဖို့ကံပတ်တွေဟာဝမ်းသာကြတယ်။နီမောင်တော်မစင်းတဲ့အချိန်မှာစောဒီနဲ့ငမဲအောင်တို့ကတဲ့တင်တစ်ခုပြုတ်ပြကြတယ်။မင်းမျိုးပြန်နေရဲ့ရက်မှာမြန်လေးတင်နဲ့တောကောင်းကိုတောင်းတဲ့နော်စိတ်ဆက်ပြီးသွားပြီ။ကောင်းတာပေါ့။ तू ကအဲ့လိုဘွားမျိုးနဲ့တင်းနှောင်းတင်းတဲ့နေတင်တာဝမ်းသာပါတယ်။နီမောင်အပြုံးမပြတ်ပြောပေမဲ့မျက်နာမလန်းပြီ။ကိုင်ကရှင်ဖြစ်တဲ့နီမောင်ကအချိန်မီပြင်လိုက်တယ်။မင်းတို့တောဆင်းနေကြလေ။ငါနဲ့အဖေဟိုဘက်တဲကိုသွားပြီးတော့မှာပဲ။တောဆင်းမယ်။စောဒီယိုထွက်သွားတာနဲ့နီမောင်ကဥပရှင်ကိုခေါ်ပြီးဦးငွေမောင်တို့တဲကိုသွားတယ်။မျိုးကပါလာတဲ့လက်ဆောင်တွေကိုပေးပြီးတော့ပြန်ရောက်ကြအောင်ပြောတယ်။ဥပရှင်ခမရောက်ပြန်အောင်လာတာတိတ်ပြီးတော့ဝမ်းတာတာပဲနီမောင်လက်ကတန်ရပျောက်သွားပြီလားနီမောင်ကခေါင်းငိမ့်ပြလိုက်တယ်
没说人家的皮皮外观里啊也得到家的家这个来说表面高他们家里的都跟古当的拉要试试困难的天啊无为毛啊表面表无法想要来把妈妈妹妹但是这个表面嘛无法想要表的看你有什么高下的人的股表扬没牛马整个人们这边也真没有可有什么钱的骗你啊就能让妈咪到处都要被试啊是吧亏你都没听到了地马的拉拉拉拉露露卑鄙哦不会让你为别人有生意变人哦就能让你有卑鄙变人没一边这还什么高下呗就能让大半年啊第六年牛马拉比你谈的是吧看你有阿姑去了吧看你有大门去了呢不如说比我老妈妈没听到地老来生命小伴呢，安慰妈喂，就那路地妈心里也沉嘛，看伢有得得难的啦，万一顾你妈吧，就那路没有表面要来来嘞，后妈身边啊顾你爸没，这就得妈来吧，学业就那身上吧好没，五八现在你忙了，变多来看嘛，伢来听下 A 木给啥老人，考那有队友回来嘞，你忙变来看嘛，伢来听下 C 天嘛，都嘛有多讲古当的话 ，C 在广场呢的天哦，你忙地段嘛，收也没耶。哎，老苏，你是嘛呗？你忙弄没有？比别人忙碌，咋地呀嘞？不问人嘞，没表阿弟也不话，谁在忙谁的忙哦？都对他呀嘞，每个人都会不话嘛，娘嘞的谁忙着没耶？都别有哪个呀？你那么高，我是有谁在不来的天哦？都对比老边，我怕老样么嘞？都那地不话地面打呗啦？爹那地要本来没事耶，没得来年的路，我都回过话了嘛？哎呦！伢来天三来地水，多来地水呢。今年嘛，多干木得得有安尼了嘞。啊，前干木好木得为真呢，真有为欧三呢家，多来嘛忙呢。么家个木有多难买，勒可难有撇的。别个来也对对，你忙人呢嘛？么子么来呢？欧买呢？伢来天呢不得打，咋地也吃呢呀？都苗来他吃呢，没撇的。伢来天呀，都苗打人比比，都嘛呢呢？咪咪他吃呢刚多为有吃没了，苗来他比他。等你们来么对中央嘛对，看那人是不对，明明是个老蛮的他给啦。阿姑，都瞄了他的钱了，中央呗，把老变成他的皮鞋，你毛人呢嘛？去乌都阿皮得么他人家里点哦，收入来也嘛皮了，心冷死的。你毛没有变化个呀？家里点呢，你那钱财么对不？对他比较少那个，谁姑那样做啥呗没？都嘛果然土家伙皮皮来呢，看那人是毛收也米的。得怕得钱是吧？看啥不都会对难买路，你冇对米耶？听不这个不要不要闹热嘛，路边问价嘞，图你们那多有拖拉机嘛？伢里点路大怕来么拉价呗？多讲古当代要拉拉照片的，伢里点路得多弄个路价了么？听哦，明个里点你呢？边边拉嘞，多要路对路话么？听着吧，阿姑电脑里点你伢罗嘛是咯？深夜对阿路苗大土砖，阿万大皮阿没？你妈咪咪说过，姐姐送妈呀嘞，多来要点看嘛。如果阿勇那台，他们爷爷娘里点呢，住了娃嘞，没得压力的呀，谁得路也稳来得的呀？都爷爷妈咪打磨，要东票木啊，木得你呀呢，木是要买钱的皮路，啊钱少呀我们。你妈路打怕，没那白马得变路钱，得东票钱的路咋啦？可以转来嘞，你来跟哪钱要多？我发现这一一部历史要变新化嘞，你妈妈们拿着呗，这东西趁差不多，蓝泡烟整个嘞，这多人嘛，从那背包里寻觅蓝泡的老马弄的诈骗路，不变白拉呗，图钱要嘛，木一堆得拉呗哟，刚给嘛忙来嘞，大家木用还问苦不多，你也下来呀，路你要上回来了啊，这我呢可不拉边得看有对呀嘞，你妈妈图你要对咱们打呗哟，路是要变木来出来，都那怕买烟的多。母妈妈阿妈对呀咯，俺阿大嘞，明那个阿妈真的人嘞，娘里点没别的，你他妈怕拉老大嘞？你那对着咯来来啦，别人话要来啦嘞，阿妈偏没给啥嘞，比阿偏开皮皮，姑妈来咋啦？第二段恁当妈妈心里说对咯，俺来啦呀，把表姐还是路嘞，表姐里呀咯，阿娘也是，你没话偏要哪个呀？俺那明那亲戚们呢，怕不路想你呀嘞？没对的那我听了吧，你过道的那四十比多人啊，对比吧呗。你路今天不没有要到路，我晚打吧嘞。第一，对方弄地他家的路，我那四十步都拉家的是吧？慢慢的，都我不路边表给来说，你们没肉了。没在路的路拉面里等耶，他你瞄那他的青年苗呗。过道的边伢是的，我是的，伢路是的，你有来这个新闻啥尼啊？是咯，八路的嘞。
Lu di rabo. A ye jason lu de. Chichem ya dali. Hm? Mamulin has a cow, jala yaro. Nima, aunt or die. Duma nilu genare, conchini billy. Name any boa, send him yep dibes on tana door. A noba you may rub your kebula. Mingle dia a po, do not the long let do it on me, poala drebo, you and yama. Show tora yarushia, conchia, wishia rube, jibi rimelu ni tenala. Mingle to a rita, ye dia, chichem ya dabili. Do not let do it on me do, say dear to get in a mulure. Show way to it, Jawaito, Ninekagam, chippe, ain't no puin. She shima semapinayo. I doubt through six of Pularo, and you like that. Go down, down, I'm a tenayo. I'm a tete dole, I'll let her mamma hope. Nimawa, the pinchy to Tatavi, Nyalidi and Yamo, so, Piacanetti like that. Demoness as all do your labio, lacamo, tapio nilo, a piapio gaya dia, the mamma chitushilo, do never let her domalo, Anna lane, pio gay like that. I doubt no jama yavara. Nima, ne woman taula. Wanda abo, nyali de, to men nilogen a poa chinemu, mamma machitu. A lave lute lula. The kanga is a car, pio gay bure, a yon at Dorema, nis as a car bureau, and a top bureau, pio mi bureau, poke raba. Say them a lumi machino bow. Guro, say them a tin and nibimala. To the gaja oma, ni mammy and abama, a pio mi dwee, run lie. A yon at top bureau, pio mi bureau, pio gay, ho yella. A goo, they out a double talara. Jam topula. Jam top bow, ni moma when I jota. Tame a gunion, I say them a jong little lube. A samova. No, don't need that jadwa mabo. Nimawa pupusu, she do dabi. Nyalidin, we pet her like it. Nyalidin at Chitu Yingueneo, a light thing when I. Nyalidin, Nigulu some yadanga, they be all one die. Did the mammason zero utino. Ten that in anna, shall honor tapping the zoos argue. Mingle it yoga do say dema, plow bed the ball down, ibisi. The thing be on it, touching a pibi mamma woo. Taram dula. Gulu bibiara dia babi. Now yet we die and chit it down, canakana tap your bummy. Ya lady has shep yon in it, Nemo yin babble too nearly. Why knew who yingle at chinigra bam, ya lady? Neon out pay on chillale. Do do web all, the law I'm in a chim assignment in Shawnee or Mabalo City Kayara Melle. Nim you mean warily, Niram yon yara, Yaran ye jagayara. Are you nim theula? Ah, same a gama oo. Uling on in a weird chima, take that to the yanira. กูรอตะตะหลอมควยรอวเนาะญาลีเตียนอ่ะอเปียงเนี่ยกองนี่จ้ะโทเจิมมามูตะพั่วๆว่าฉาละเนี่ยมานูเนี่ยหมอโคบ่ตะคองชื่อเนี่ยคัดตุ๊ดตุ๊ดตั้วจ้ะเลยตะคองอ่ะเจ็บไปแม้เนี่ยวินไหนเนี่ยอาคามาปูกัดถ่ายมาอเส้นพี่เลยจิตุเนี่ยตั้วก็รอเนี่ยอเจ็บเจียอะยิไม่จีรอไปตรุถ่ายมีอาคามามูอ่ะปูไปแล้วเตยละเลยชัวร์ไปสิลิตะบาว่าอละเตียรุเนี่ยกองจีปีนี่ตะโลชื่อลิเด Tinkara moves at all, Pianpet Jabasili. Tinima disappeared, Tinkara moves with a lelio, nothing beats are a preta alum jesu tomare, preta rialome, Minglashi and Yelly, Chipazi shen.